이 지인 같은 신의 미슈비가 야길이 룰렛이 안신신 찌리 안신신 찌리 안신 칸레티 안신 칸레티 이 지인 같은 신의 미슈비가 야길이 룰렛이 安心显得皮皮，安心看得皮皮，刚点的地基，西的面阿那的古阿龙乌鸦，刚点的地基，那那样也皮阿皮的，地北马龙啊。ก้องกินบุญในชีโรพยาก้องกินบุญในชีโรพยาก้องกินบุญมาเบสพยาเนี่ยเด็กก้องกินบุญมาเบสชีเด็กที่กบามีชีอันนั้นสูบไปหมดเลยที่กบามีชีอันนั้นสูบไปหมดเลยไอ้ตัวที่ลีดองโนโนะ God is homeless God is homeless กบามีบุญมาพยานเนี่ยโยจีดูดูดูว่าอีซีซีนี่เสียมีโยเวอีไม่ใช่นี่ลีรองจากตัวดีเบ้การแต่งยิ้มมากขึ้นต่อจากแต่ก่อนแต่ขาจังมาอภัยเอ็นดอกูกิโลกรัมกิสาวแกอากูปูปงยากรตีจีการมาเมติกิงะอิมาจีดีโลกามา Jesus is nothing Jesus is nothing ยิบมาร้อง Jesus is nothing Jesus is nothing ยิบจะมา Christ is everything Christ is everything มาดูซันเดสกูมาเปียวเลยกบาลโลกมาเยซูอีดีรอตูกูเปลี่ยนชินซีเดชาดอตูกูเปี่ยวซีเดนัสุโกเนเนสวาเอริฉิงวาเยซูเพมาตูกูมิชิตูกูมิชิคิดเดดีลูดาดีตูกูซีเดนัตติคันเอดามิชิเดကိုယ်မရှိတဲ့ဒီလူဟာကိုယ်ရှိတဲ့နတ်ဒီကိုနိုင်အဲ့တော့ကိုယ်မရှိတဲ့ဒီလူကိုနတ်ဆိုရှုံးသွားတယ်ကိုယ်ရှိတဲ့နတ်ဆိုဟာရှုံးသွားတယ်အဲ့ဒါအရေးကြီးဆုံးပဲအဲ့တော့အခုချိန်တိုင်းလူတယောက်ထဲမှာနတ်ဝင်အဲ့ဒီနတ်ကိုမေးလိုက်ยีชูฮาลูดาหุตละลูมีละลูดามาผีรอลูมาผีรอวงมาคันลูวงคันยิ่งไอ้ขาจับที่ยอลีลีมาเปียวทารูลูเตี่ยวเพนนักวิญญ์วิญญ์วิญญ์ไอ้ที่วิญญ์ลูมีละเยซูดีลูหุล่ะลูมีละนัสซูสุยตูมะผีผีโกมะผีรอเยซูอ่ะลูผิดเด้ลูตูผีเยตึกขะจาบะตรุเลยซูตะโกมีเยลูโกตูชงตวาดาวัดตะโกชีเยดานตะโกชีเยลูชงมาเลยตึกขะจาลูสุยนัสซูรีฮานัสซูรีฮาเยซูพยาตาဖြစ်တယ်လို့ပဲယုံနေเยซูพยาตาဖြစ်တယ်လို့ယုံနေเยซูဟာဒူဒာစစ်စစ်တယ်လို့သူတို့ကဝမ်းမခံဘူးเยซูဟာဒူဒာစစ်စစ်တယ်လို့သူတို့ကဝမ်းမခံဘူးသူတို့အတွက်သိခါကြနัสซูနောက်လက်ကြီးကုန်တီတိုင်းဝင်မကြည့်
ဒီပဲရောက်သွားတဲ့အခါကျတော့ဒီခြင်းကပြန်ရှင်တဲ့ခရစ်တော်ကြီးဘုရားဖြစ်သည်လူလည်းဖြစ်သည်ဘုရားရဲ့အသက်ငိုမနာမတည်တဲ့အသက်နဲ့လည်းရှင်တဲ့လူဤငိုမနာမတည်တဲ့အသက်နဲ့လည်းရှင်တဲ့ငကူခွဲတယ်ငကူခွဲပြီးတော့နှစ်နိုင်ငံမှနေတယ်ငကူခွဲပြီးတော့နှစ်နိုင်ငံမှနေတယ်ဖယားနဲ့လူကြားထဲမှာဖယားနဲ့လူကြားထဲမှာကိုစားပြုတယ်ဘုရားအတွက်လည်းကုသပြုတယ်။ဘုရားအတွက်လည်းကုသပြုတယ်။ဘုရားနဲ့လူကြားထဲမှာအမခန္ဓေမီဒီယေတာမီဒီယေတာဘုရားနဲ့လူကြားထဲမှာအမခန္ဓေဘုရားကလူကိုပေးစရာရှိရင်ဖြစ်တော်အဖြစ်နဲ့ပေးတယ်လူကဖျားထန်ချင်းကတ်ချင်းရင်လူကဖျားထန်ချင်းကတ်ချင်းရင်ချစ်တော်အဖြစ်ပဲချင်းကတ်လို့ရတယ်ချစ်တော်အဖြစ်ပဲချင်းကတ်လို့ရတယ်ဖျားလည်းဖြစ်လူလည်းဖြစ်တဲ့ချစ်တော်ကြီးဖျားလည်းဖြစ်လူလည်းဖြစ်တဲ့ချစ်တော်ကြီးဖျားဖြစ်ချင်းကြောင်ဖျားဖြစ်ချင်းကြောင်ဖျားနဲ့ထိဆက်လို့ရတယ်ဖျားနဲ့ထိဆက်လို့ရတယ်လူဖြစ်ချင်းကြောင်လူဖြစ်ချင်းကြောင်လူနဲ့ထိဆက်လို့ရတယ်လူနဲ့ထိဆက်လို့ရတယ်ကောင်းကင်မြေကြီးကိုကောင်းကင်မြေကြီးကိုဆက်သွယ်ထားတယ်ဆက်သွယ်ထားတယ်ပေါင်းကူးထားတယ်ပေါင်းကူးထားတယ်ကောင်းကင်မြေကြီးကိုကောင်းကင်မြေကြီးကိုဆက်သွယ်ထားတယ်ဆက်သွယ်ထားတယ်ဘုရားနဲ့လူကြားထဲမှာဘုရားနဲ့လူကြားထဲမှာဆက်သွယ်ထားတယ်ဆက်သွယ်ထားတယ်ပေါင်းကူးထားတယ်ပေါင်းကူးထားတယ်ဘုရားဟာဘုရားဟာအလွတ်လွတ်ကိုကြည့်တယ်အလွတ်လွတ်ကိုကြည့်တယ်ဘုရားအလွတ်လွတ်ကိုကြည့်တယ်ဘုရားအလွတ်လွတ်ကိုကြည့်တယ်လူဝတ်ကိုမရှိဘူးလူဝတ်ကိုမရှိဘူးလူဝတ်ကိုမရှိဘူးရလုံးလုံးတန်ရှင်းတယ်ရလုံးလုံးတန်ရှင်းတယ်လူကမတန်ရှင်းဘူးလူကမတန်ရှင်းဘူးရလုံးလုံးတကိုကြည့်တယ်ရလုံးလုံးတကိုကြည့်တယ်လူကတကိုရှိလူကတကိုရှိဘူးခရားကလူနဲ့ဓာတ်ရိုက်ချင်ရင်ခရားကလူနဲ့ဓာတ်ရိုက်ချင်ရင်လူတေရောလူတေရောဂျာခံမရှိရင်ဂျာခံမရှိရင်ခရားရဲ့ဘူးချောင်းလူတည်နိုင်ဘုရားရဲ့တန်ရှင်ခြင်းကြောင့်ဘုရားရဲ့တန်ရှင်ခြင်းကြောင့်မတန်ရှင်တဲ့လူတည်နိုင်မတန်ရှင်တဲ့လူတည်နိုင်ဒါကြောင့်မလို့ဘုရားလည်းဖြစ်လူလည်းဖြစ်တဲ့ဒါကြောင့်ဘုရားလည်းဖြစ်လူလည်းဖြစ်တဲ့ယေရှုခရစ်ကယေရှုခရစ်ကဘုရားနဲ့လူကြားထဲမှာဘုရားနဲ့လူကြားထဲမှာကြားခံပေးတဲ့ကြားခံပေးတဲ့ Safe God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  ဘုရားနဲ့လူကြားထဲမှာဘုရားနဲ့လူကြားထဲမှာလူကိုပတိစီဘုပတိစီဘုကွဲကာဘုကွဲကာဘုဂျာခံပြီးတယ်ဂျာခံပြီးတယ်လူကိုမတိစီဘုလူကိုမတိစီဘုယေရှုခရစ်ကယေရှုခရစ်ကဘုရားနဲ့လူကြားထဲမှာဘုရားနဲ့လူကြားထဲမှာဂျာခံပြီးတယ်ဂျာခံပြီးတယ်ဖြစ်တော်ဒီဘုရားဖြစ်ခြင်းကြောင့်ဖြစ်တော်ဒီဘုရားဖြစ်ခြင်းကြောင့်ဘုရားနဲ့ထိဆက်လို့ရဘုရားနဲ့ထိဆက်လို့ရဖြစ်တော်ဒီလူဖြစ်ခြင်းကြောင့်ဖြစ်တော်ဒီလူဖြစ်ခြင်းကြောင့်လူနဲ့လည်းထိဆက်လို့ရလူနဲ့လည်းထိဆက်လို့ရဂျာထဲမှာနေတဲ့ယေရှုခရစ်ကြီးဂျာထဲမှာနေတဲ့လူမတည်ဖို့အတွက်ခွဲကားပေးထားတယ်လုံခြုံမှုပေးထားတယ်ဘေးကင်းစေတယ်ခရီးရဲ့အလွတ်အလွတ်ကြီးတဲ့တကူကို
Lutego si wene kama. Lutego si wene kama. Lumetebo. Lumetebo. Transforma ke. Transforma ke. Jaka bihare. Jaka bihare.พญาเยลุ่นลุ่นจีเดตกูกูพญาเยลุ่นลุ่นจีเดตกูกูลูเทมานีไนบุลูเทมานีไนบุจาเทมาจาเทมาเอตัตตะคันปีทาเดเอตัตตะคันปีทาเดอีสีกานีอีสีกานีดีสีผิดจองปีดีสีผิดจองปีอีสีตกูสุราตะอาส่องตะอาส่องตะอาส่องพญาเอกกูว่าตะอาอาภิเนาะตะอาส่องแต่แม้ไอ้อัตตตคันไล่ตาเนี่ยเนี่ยเนี่ยดูว่าส่องส่องเหมือนเนาะว่าพี่พี่มันมันพี่พี่มันมันสเตดี้สเตดี้พี่พี่มันมันเวนดัวအဲ့ဒါဆိုရင်ခရရဲ့ဘုရားဒီထဲမှာဝင်လို့ရတယ်ဒါပေမဲ့သူမသေးတော့အဲ့တော့အစီကားရဲ့ဒီမတန်ပြင်ထန်တဲ့ကားရဲ့ကလူထဲကိုဝင်တဲ့ခါကျတော့ဖြည်းဖြည်းမှန်မှန် low voltage ပြန်ပြောင်းလိုက်ခရရဲ့ဘုရား high voltage လူထဲကိုဝင်တော့no voltage နဲ့ဝင်သွားတယ်ဘာဖြစ်လို့လဲဆိုအဲ့ဒီ adapter ကပြောင်းပြီးလာ change လုပ်ပြီးလာအဲ့ဒါဆိုရင်ဒီထဲမှာခရရဲ့တကူကိုအာသွင်းလို့ရသွားအဲ့တော့ယေရှုခရစ်ဒီခရရဲ့ဖြစ်ဒီရဲ့ဆင်းကြောင်းခရရဲ့လူကြားထဲမှာအာမခံပေးလို့ရသွားတယ်လူမတည်နိုင်တော့လူမတည်နိုင်ဖို့အတွက်ယေရှုခရစ်ကကြားခံပေးထားတာ။ဖယားကလူတွေကိုထဲ့ထဲ့ထဲ့ဖယားရဲ့အသက်တကူဖယားရဲ့တန်ရှင်းခြင်းဖယားရဲ့ဖြတ်မှတ်ခြင်းဖယားရဲ့ချီးကျင်းကလူတွေကိုဝင်နိုင်ဖို့အတွက်ယေရှုခရစ်ကကြားခံထားတယ်။နောက်ပြီးတော့ဒီကနေလူစီကနေဖျားစီကိုလူแท้မှာရှိတဲ့ညီယူတာလူแท้မှာရှိတဲ့ညီယူတာလူแท้မှာရှိတဲ့ညီယူတာလူแท้မှာရှိတဲ့တောက်တကျက်လူแท้မှာရှိတဲ့တောက်တကျက်လူแท้မှာရှိတဲ့လူအပ်ချက်လူแท้မှာရှိတဲ့လူအပ်ချက်လူแท้မှာရှိတဲ့ရင်ခုန်တန်လူแท้မှာရှိတဲ့ရင်ခုန်တန်ဖျားစီကိုရောက်သွားအောင်ဖျားစီကိုရောက်အောင်ယေရှုခရစ်ကယေရှုခရစ်ကတရားထိုးပြီးတဲ့တရားထိုးပြီးတဲ့ဆက်တွေ့ပြီးတဲ့ဆက်တွေ့ပြီးတဲ့ယေရှုခရစ်အဖြစ်ပဲယေရှုခရစ်အဖြစ်ပဲလူရဲ့ခံစားချက်ကဖျားစီရောက်သွားတယ်လူရဲ့ခံစားချက်ကဖျားစီရောက်သွားယေရှုခရစ်အဖြစ်ပဲယေရှုခရစ်အဖြစ်ပဲလူရဲ့ခံစားချက်ဟာဖျားစီကိုရောက်သွားတယ်လူရဲ့ခံစားချက်ဟာဖျားစီကိုရောက်သွားတယ်ဖျားရဲ့ခံစားချက်ဟာလူစီကိုယေရှုခရစ်အဖြစ်မဲ့လားဖျားရဲ့ခံစားချက်ဟာလူစီကိုယေရှုခရစ်အဖြစ်မဲ့လားနေ့တိုင်းနိုင်တိုင်းမိနစ်တိုင်းယေရှုခရစ်ရှင်နေသည်နေ့တိုင်းနိုင်တိုင်းမိနစ်တိုင်းယေရှုခရစ်ရှင်နေသည်ကျွန်ုပ်နဲ့ဖျားကြားထဲမှာယေရှုခရစ်ရှင်နေသည်ယေရှုခရစ်ရှင်နေသည်ယေရှုခရစ်ဆက်ပဲပြည်နေသည်ယေရှုခရစ်ဆက်ပဲပြည်နေသည်ယေရှုခရစ်အဖြစ်ပဲယေရှုခရစ်အဖြစ်ပဲဖျားနေကိုနေဖျားနေကိုနေဆက်ွယ်မိခြင်းဖြစ်တယ်ဆက်ွယ်မိခြင်းဖြစ်တယ်ယေရှုခရစ်အဖြစ်ပဲယေရှုခရစ်အဖြစ်ပဲဖျားနေကိုနေဆက်ွယ်နိုင်ခြင်းဖြစ်တယ်ဖျားနေကိုနေယေရှုခရစ်ဂျေစုကြောင့်ပဲယေရှုခရစ်ဂျေစုကြောင့်ပဲဖခင်နဲ့ကိုယ်နဲ့ဆက်သွယ်နိုင်ခြင်းဖြစ်တယ်ဖခင်နဲ့ကိုယ်နဲ့ဆက်သွယ်နိုင်ခြင်းဖြစ်တယ်ယေရှုခရစ်ဆက်သွယ်ပေးခြင်းကြောင့်ပဲယေရှုခရစ်ဆက်သွယ်ပေးခြင်းကြောင့်ပဲ
ဖယားနဲ့ပူနဲ့ဆက်ွယ်နိုင်ခြင်းဖြစ်တယ်။ဖယားနဲ့ပူနဲ့ဆက်ွယ်နိုင်ခြင်းဖြစ်တယ်။ငါကောင်းလို့မဟုတ်ဘူး။ငါကောင်းလို့မဟုတ်ဘူး။ငါမှန်လို့မဟုတ်ဘူး။ငါမှန်လို့မဟုတ်ဘူး။ငါစုကောင်းလို့မဟုတ်ဘူး။ငါစုကောင်းလို့မဟုတ်ဘူး။ငါချင်းကြောင်မဟုတ်ဘူး။ငါချင်းကြောင်မဟုတ်ဘူး။ငါယုံလို့မဟုတ်ဘူးငါယုံလို့မဟုတ်ဘူးဖယားလုတ်ပြီးထာခြင်းကြည်စုကြောင့်ဖယားလုတ်ပြီးထာခြင်းကြည်စုကြောင့်ယေရှုပြီးကြည်စုကြောင့်ယေရှုပြီးကြည်စုကြောင့်ငါယုံလို့ဖြစ်တာမဟုတ်ဘူးငါယုံလို့ဖြစ်တာမဟုတ်ဘူးငါစုတောင်းလို့ဖြစ်တာမဟုတ်ဘူးငါစုတောင်းလို့ဖြစ်တာမဟုတ်ဘူးငါချင်းမှန်လို့ဖြစ်တာမဟုတ်ဘူးကျမ်းစာတိုင်းငါချင်းလို့မဟုတ်ဘူးယေရှုခရစ်ကြီးဆုံးကြယေရှုခရစ်ကြီးဆုံးကြအဲ့ဒီဥစ္စာကိုအတူကတကယ်တကယ်တော့ယေရှုရဲ့ကြီးဆုံးကြဆိုတာတူောက်ပြောတယ် In the name of Jesus ဆိုတာအဲ့ဒီဒိဗေအဲ့ဒီဒိဗေအဲ့ဒီဒိဗေအဲ့ဒီအိပ်ပဲမကောက်ကနေယေရှုခရစ်ဆိုတဲ့စကလုံးကြောင့်လို့ဒီပဲဖွင့်ရင်မာရယ်မာရယ်အဲ့ဒါလှုပ်ရှားတာယေရှုနာမည်တုံးပြီးတော့လှုပ်ရှားတယ်မတဲခုနဲ့နစက်တိနစက်နိနစက်တုံးမှာပါဒီငါယီနာမနဲ့ငါယီနာမနဲ့နဆုနိနဲ့နဆုနိနဲ့ငါယီနာမနဲ့ငါယီနာမနဲ့တရားဟောစားတယ်တရားဟောစားတယ်ငါယီနာမနဲ့ငါယီနာမနဲ့ဒီဘိုးမျိုးမျိုးလုတ်ပြတယ်ဒီဘိုးမျိုးမျိုးလုတ်ပြတယ်တဲ့ကငါမြင်မသိငါထာမဆုံးတော့ငါထာမဆုံးတော့ယေရှုနာမည်ပုံပြီးတော့လှုပ်ရှားနေတဲ့လူကြီးများကြီးပဲအဲ့ဒီလူကအဲ့ဒီကြမှာသူတို့ဒီပုံနေနိုင်ပုံနေနိုင်နေထုတ်ခါနေထုတ်ခါအခုတော့လှုပ်ထားတယ်ဒီမှာယေရှုခရစ်ဆိုတာအသက်ရှင်နေတော့ဖျားဖြစ်တယ်ယေရှုခရစ်ဆိုတာအသက်ရှင်နေတော့ဖျားဖြစ်တယ်လူစစ်စစ်ရုံကြီးလည်းဖြစ်တယ်လူစစ်စစ်ရုံကြီးလည်းဖြစ်တယ်ဖျားရဲ့အသက်ရဲ့လူရဲ့အသက်ရဲ့ဖျားရဲ့အသက်ရဲ့လူရဲ့အသက်ရဲ့မတက်နေရှင်နေတယ်မတက်နေရှင်နေတယ်ဖျားသခင်ကြီးနိုင်ငံမှာရဲ့ဖျားသခင်ကြီးနိုင်ငံမှာရဲ့လူကြီးနိုင်ငံမှာရဲ့လူကြီးနိုင်ငံမှာရဲ့နှစ်နိုင်ငံမှာတပြိုင်တည်းနေတဲ့နှစ်နိုင်ငံမှာတပြိုင်တည်းနှစ်နိုင်ငံမှာတပြိုင်တည်းအလုံးလုံးနေနှစ်နိုင်ငံမှာတပြိုင်တည်းအလုံးလုံးနေနောက်ကိုခွဲထားတယ်နောက်ကိုခွဲထားတယ်အဲ့ဒါယေရှုခရစ်ညာကြီးပဲသူ့မှာဝက်တည်တာအများကြီးအခုဒီကြီးကပြန်ရှင်တဲ့ခါမှာယေရှုခရစ်ရတဲ့ဘွယ်ဆက်ဖို့ပဲရှိတယ်။ဘူပေါင်းဖြစ်တဲ့ဘူပေါင်းဖြစ်တဲ့အရှင်တပင်ဖြစ်တဲ့အရှင်တပင်ဖြစ်တဲ့ဘုဆူရှင်များရဲ့ဘုဆူတဲ့ရှင်ဖြစ်တဲ့ဘုဆူရှင်များရဲ့ဘုဆူရှင်ဖြစ်တဲ့ဣဗရာဟိမင်းဖြစ်တဲ့ဣဗရာဟိမင်းဖြစ်တဲ့အာမခံဖြစ်သည်အာမခံဖြစ်သည်ကဲတင်ရှင်ဖြစ်သည်ကဲတင်ရှင်ဖြစ်သည်ဒီပေါ်ရောက်ပြီးမှကဲတင်ရှင်ဖြစ်သွားတာမကြီးဒီအချိန်မှာဒီကဲတင်ရှင်မဟုတ်ဘူးဒီယေရှုကလောကမှာနေတော့လူစစ်စစ်အချိန်တော့ကကဲတင်ရှင်မဟုတ်ဘူးလူစစ်စစ်အနေနဲ့နေတဲ့အချိန်မှာသူကတစားခံတစားခံဖြစ်သည်တစားခံဖြစ်သည်33နှစ်ခွဲသူတက်ရှင်တဲ့ခန္ဓာတွားဖြစ်ပြီးစဖို့တစားခံဖြစ်သည်တစားခံဖြစ်သည်အဲ့ဒါနောက်မှ
sa ongne ka ongnum sima beya ka pilo le sin ka ba lo ta li da a long bu na su ga yan bi se ha bi da han chok ha bi da chi nong di da jong ju ni di da na su ye jong pi ye jong lo ye jong mu ye jong phong tan sin la ye jong mu ye jong chi a long a yau tan ko han tha bi da ai di lu di ko lut pho le twet ya ga yesu ko ta sa tan le phi lo la di ma aku Israel nai ngam ma thong he ma ko a te kham bo phwe chin ne muslim ni a mya yi ha ta thong jaw mi ai di lu di ko Israel ga a chi mwe tap pi lu ya a chi mwe tap pi lu ya ne ni se lu ya dan ne ma lo kha me phan ha ti da pi yin ne ya ma pi lu kha me phan ha a chang chi ta ni a phin lu do ta sa kha phit le to ai lo Israel sit ta ti ya ko ဘုကတာချိန်ဝင်ချောင်းပြီးတော့ပစ်တတ်လို့ရတယ်။ဒါပေမဲ့ပစ်တတ်လိုက်တံခိုးမရှိဘူး။ Israel စစ်သားကိုအရှင်လက်လက်ခံဖို့ကိုအရေးကြီးတယ်။ပစ်တတ်လိုက်ရင်တံခိုးမရှိဘူးလေ။အရှင်လက်လက်မြင့်အောင်ခါလိုက်တာ ਨੇ ။ဟေးမင်းတို့ Israel စစ်သားတယောက်ငါတို့မိထားတယ်။အသက်ငယ်ငယ်ပဲ Israel စစ်သားဆို22နဲ့23ပဲရှိတာ။ငါတို့တပ်ပြမယ်သူကိုလွတ်စေခြင်း is you မင်းတို့စီမံဖန်ထားတဲ့ထောင်ကျော်လွတ်ပြီမင်းတို့ငါတို့စီမံဖန်ထားတဲ့ထောင်ကျော်လွတ်ရင်မင်းစီရတရားကိုငါတို့အေးဖူ is you စတောက်ပစ်တလို့ရရတဲ့အနေအရှင်မင်းကြီးဖန်ထားတာဘာလို့ကိုလဲတစားခံလို့ကိုဘာလဲအေးအဲ့ဒီတစားခံလို့ကိုသူ့ကိုမိအောင်ဖန်ထားတာအဲ့တော့ယေရှုခရစ်ကိုဖျားခင်ဒီလောကမှာတစားခံဖြစ်တုံးလိုက်တုံးလိုက်ပြီးတော့နတ်ဆိုးကိုပေးတတ်လိုက်ပေးတတ်လိုက်ယေရှုကိုပေးတတ်လိုက်တော့အခုနတ်ဆိုးဖန်ခံတဲ့ဒီကိုခရားနတ်ဆိုးစီရပြန်ပြီးထားတယ်အာမင်ဟုတ်လားဟုတ်ပါဘူးဒီလိုဆိုရင်ဒီချိန်တုန်းကသူကကယ်တင်ရှင်မဟုတ်သေးဘူးသူ့ကိုဘုရားပဲလို့တုံးနေဆန္ဒပါဒသာခံသာခံဆိုတဲ့အတိပဲတိလားတိလားတင်ထိုက်တော်သူတွေအတွက်မတိထိုက်တဲ့လူကိုအစာထိုးပြီးလိုက်အစာထိုးကြွေးလိုက်နတ်ဆိုးပြီးမှနတ်ဆိုးဖန်ထားတဲ့ဒီလူမျိုးဘုရားပြန်လူယူထားတာဟုတ်လားအဲ့တော့မှတ်ထားဒီချိန်မှာယေရှုဒီလူဖြစ်တော့မှသစ္စာခံဒီချိန်ကပြန်ရှင်တော့ကယ်တင်ရှင်ဖြစ်သည်ကယ်တင်ရှင်ဖြစ်ပြီးတဲ့ခါကျမှနေ့တိုင်းနိုင်တိုင်းမိနစ်တိုင်းအဲ့ဒီကယ်တင်ရှင်ကပုံပါလေအလုံးလုံးတယ်စူတောင်းပြီးတယ်လူရဲ့ဝိညာဉ်စိတ်ခန္ဓာထဲကနေလေပူဇာရှင်ပေးလေးတယ်ခဏညမှနေပြီးတော့မှဒီလူကိုနတ်ဆိုးရဲ့ဘေးကနေလွတ်ဖို့အတွက်ဝိညာဉ်စိတ်ခန္ဓာသုံးပိုင်းစလုံးကိုဝိညာဉ်စိတ်ခန္ဓာကယ်နေတယ်နေ့တိုင်းအချိန်တိုင်းနေ့တိုင်းအချိန်တိုင်းအာမင်္ဂလာမျိုးမျိုးကအာမင်္ဂလာမျိုးမျိုးကကဲနေသည်နေသည်နဏိယမနေပြီးတော့နေသည်နေပြီးတော့ဘာလဲစီကောင်းပြီးနေတယ်ဘာလဲစီကောင်းပြီးနေတယ်ဒီထဲကနေပြီးတော့ဝိညာဉ်စိတ်ခန္ဓာထဲကနေလဲရှင်းပေးနေတယ်ဝိညာဉ်စိတ်ခန္ဓာထဲကနေရှင်းပေးနေတယ်အတဲရောပေါ့တဲရောရဲ့ဂိတ်ပေါ့အဝင်ဝါမှာ
只话一不能死的，而只话一不能嘛，啊，并没到都是暖啊，对看的呢。啊，别死到啊，别打菩萨，啊，别没死的都是暖啊，对看的。我们好启动啊，啊，别死的努力对，啊，别没死的都暖啊，对看真理。但你家人其他大罗汉罗教有，一日都是我一地的念嘛，地比无数。哎罗，一日只话一不离念哈，耶稣基督阿地看的念。一日加了呀，几多一加了？一日加了呀？加了几多？怎么地去要了呢？ทีนี้หากต่อยการันต์เจ็ดไอ้ดอกแต่มองคิดดองอ่ะพิตาที่วิญญาณนี้ต้นว่าเสียด้วยเนี่ยตัวอับกิบุญญาจีพงหาปีตัวเปลี่ยนแปลงญาจีพงหาเลยเปลี่ยนแปลงไอ้ดอกเอที่ต้องเสพอุณิมาเยซูคริสต์ดีเนี่ยมาตีได้ขามาลงแก่ได้นี่ลีดเอามาชีเดอยู่ได้ปิดสีจอสีจอขันยาได้เดี๋ยวต้องเสียมาเยซูด้วยต้นเชียงพี่เดี๋ยวต้องเสียมาเยซูด้วยต้นเชียงพี่ลงแก่ได้นี่ลีดเอามาลงแก่ได้ลีดเอามาล็อกกามาลูที่สิงห์ตีบาดอตุรีด้วยเราก็มาดูที่นี่ด้วยความรู้เรื่องด้วยยิ่งช่วยด้วยพี่ยิ่งช่วยด้วยพี่เสียจบอีกด้วยเสียจบอีกด้วยการที่เราคุ้มเป็นที่คนละทางเดินต้องเข้าใจนี่เด็กมันมุ่ยอะไรน้องลามีที่ต้องทำมามุ่ยลามีดูดีอับจิตาดีด้วยยิ่งช่วยด้วยเนี่ยเป็นเสียจบอีกด้วยสุสุบังนี่คนทำมาดีล็อกเก้ามุ้ยลาได้ลูดีนี่คนทำมามุ้ยลาได้ลูดีฮะดีตเจนตขาดเหตุตัวในยิสุเอพี่เนเบ้สิจอจินะคนละเชียร์ยิสุอาตเจนแม่ตีเลยยิสุอาตเจนแม่ตีตเจนแม่ตุยตัวในตเจนแม่ตุยตัวในดีตัวในตุยตเจนจีฮะลงแก่เนี่ยลีทองลงอ่ะดูดีพี่ดีอาลงสีจอขายาเลยนอกจากพี่ต้นทองมวยกินมวยดีเลยดูดีดูเย่ที่กูเลยสีจอเจนนะป่ะที่การันมามี the power of the blood of Jesusเยซูคริสต์ตัวรอดกูเยซูคริสต์ตัวรอดกูจะมาที่การุณีมาที่การุณีมาที่การุณีอับกิสิจจินยันจะมาติคิดมาสิการุณีเลยจะมาติคิดมาสิการุณีเลยเยซูตัวพิเศษเยซูตัวพิเศษกิสิจโจจินยะกิสิจโจจินยะลูกตมัยนิคนธรรมาสิเดลูกตมัยนิคนธรรมาสิเดอภิตาอาลุงเยอภิโกอภิตาอาลุงเยอภิโกเยซูตะจิงแท้ติขะเนตะจิงแท้ตุยตนจิงภิเยซูตะจิงแท้ติขะเนตะจิงแท้ตุยตนจิงอภิตาอาลุงคนละจินยะเดอภิตาแต่เอ็ดดูยงยิ่งดีเป็นเป่าเขยยาวเว้นกุญยาบิล่ะยายิ่งดีขึ้นมาเว้นขึ้นไปเรื่อยๆเขยากะดีเปล่งออกมาเล็กขนาดยงปีละเนี่ยเขยากะมาดูเด็กดีต่อมาเราได้กุญยาบิ
ปลงบอมาทีคพยาเป็ดกับปีดาเอราตีอยู่เนี่ยไม่ยอกป่ะอยู่อยู่เนี่ยอยู่อยู่เนี่ยไม่ยอกป่ะปีเนี่ยจริงๆเพียงเลยไม่ยอกป่ะไม่ยอกป่ะสุตองจริงๆเพียงเลยสุตองจริงๆเพียงไม่ยอกป่ะไม่ยอกป่ะยอกดียอกดียอกดีสราหูลงซาริโยปอกยันรู้บ้างมั้ยล่ะเนี่ยเอราเนี่ยเราที่ปู่มาปู่อ่ะทีมาต้วยรอดกูอ่ะพ่นลึกชินไปยะดิพ่นลึกชินยะนี่พญาตาพี่พ่นยะดิพญาตาพี่พ่นยะดิยอติสนิพี่พ่นยะดิสุดาผิดดีล่ะไม่ผิดดีบ่กูติดต่ออีตรอตมีอธิเสซะจองงานจินยะดิติดต่อให้ตรอตมีผิดดีล่ะไม่ผิดดีบ่กูไม่ผิดดีงาผิดปีโลยอมยินมาดิไอ้ดอกยงเกสุราไม่ผิดดียงเกสุราไม่ผิดดีเบเบสสัตติมาตอนอัจฉิยงเนสราไม่ผิดเตบูยงเนสราไม่ผิดเตบูยงเนสราไม่ผิดเตบูเกเนไม่มาลาจาจาจายงเนสราไม่ผิดเตบูยงเนสรยิผิดเตบูมาผิดดีเดี๋ยวจะละไม่มาล่ะจ้าดีมากยงเนซวยมาผิดดียงโลกผิดเตะโลกย้อนหีมายงเนี่ยฉิมันผิดหรอยงโลกผิดตาล่ะผิดตาเอ้ายงโลกผิดเตะโลกผิดเนี่ยมันผิดดีมากไอ้นี่ไก่ปอกผัดหีอภิเสโจจินยะเรยาตาพี่พ่นยาเลยพี่ก็ตรวจตรีพี่พ่นยาเลยนานยิงจริงยาเลยจะเล่าไปยาจะเล่าไปอยู่จะเล่าไปยาเจ็บอยู่ยาดีมาจีแต่เจ้ามือน้อยจะเล่าไปอยู่เนี่ยวันชีสองจีนมาป่านว่าเจ้าเนี่ยสุนีเกิดจริงจริงหุ่นเล็กขนาดว่าสิบปุ๊บชิ้นเนี่ยสิเอ็ดเทมันดูมิวส์เวกันส์เววาระส์เวอาส์เวมิวมิวสิโดเมเอ็ดสิบปุ๊บจีเนียโอเทลมันยาเล่มขันบางทีเราเลยสุดที่มาอินโดนีเซียเอ็ดยี่อินโดมาตั้งสิงจิงขันยาบุลูดีคนนั้นดูมิวส์เวกันส์เววาระส์เวดิชุบดีมาดีเทลมันรู้ยากแกยี่จีระกาดันมันคุ้มสิเอ็ดดีมาเก็บเอาเก็บเอาพี่ไอ้เว้นเทเบิลได้พี่อาศิมยาวดีพี่อาศิมยาวดีกูไอ้ดอกดีตะกบเอาสุดพี่ไอ้พี่อาอินโดยาวตะกบเอาพี่ไอ้ยาเอียวตะกุยอกกะละกาผะยินพยาแท้ยอกเดกะละกาผะยินกะละกาผะยินพยาแท้ยอกเดกะละกาผะยินยาแท้ยอกเดผู้ผู้ยาเกราหาพยาแท้ผู้
ဖရားရဲ့ယင်ထဲကိုဖရားထဲကိုရောက်ဖို့ကြည်ချင်းကြည်ဘုဂုပြေရဟန်ဘုဂုပြေရဟန်ဖရားထဲကိုရောက်ဖို့ဖရားထဲကိုရောက်ဖို့ဖရားရဲ့ယင်ထဲကိုရောက်ဖို့ဖရားရဲ့ယင်ထဲကိုရောက်ဖို့ကြည်ချင်းကြည်ကြည်ချင်းကြည်အရင်တုန်းကအရင်တုန်းကငူဂျူကြောင်းဖြစ်တုန်းကတော့ငရဲကလွတ်ဖို့ပြဲအခုတည်းကငရဲလွတ်ဖို့ပြဲတယ်လို့ယုံရင်ငူဂျူကြောင်းအစ်စ်ကဦးမတက်ဘူးမူလာတန်းတော့မရောက်ဘူးအဲ့ဒါငူဂျူကြောင်းအစ်စ်လည်းရှိအဲ့ဒါကြောင့်လို့အဲ့ဒီငူဂျူကြောင်းအစ်စ်ရှိတဲ့သူကချီဆောင်ခြင်းမခံရဘူးပြောပြီးကပ်ကပ်ကပ်ပဲပြောတယ်။ဒီလိုဒီညာပဲရောက်ဖို့ပြေတာမဟုတ်ပါဘူး။အမွေပေးဖို့အမွေခံဖို့ဖရားထဲရောက်ဖို့ဖရားနဲ့သူထာဝရရှင်ဖို့ဖရားနဲ့သူထာဝရသူအုပ်ဆိုးဖို့ဖရားနဲ့သူအမွေခံဖြစ်ဖို့ตุปันโมตุปันโมอัญญังฉิโพอัญญังฉิโพอตุตุอุสโสโมอัญญังอุสโสโมขญาเยยีเวเจตตั่วขญาดูโกเกจินจิตเดขญาเยยีเวเจตตั่วขญาเยยีเวเจตลูโกพันสินจินจิตเดลูโกพันสินจินจิตเดขญาเยยีเวเจตตั่วขญาเยยีเวเจตလူကိုကဲ့ချင်းဖြစ်တဲ့လူကိုကဲ့ချင်းဖြစ်တဲ့ဘုရားရဲ့ရည်ရွယ်ချက်အတွက်ဘုရားရဲ့ရည်ရွယ်ချက်အတွက်လူကိုဘုရားခင်တုံးခြင်းလူကိုဘုရားခင်တုံးခြင်းဘုရားရည်ရွယ်ချက်အတွက်ဘုရားရဲ့ရည်ရွယ်ချက်အတွက်လူကိုအတုံးဝင်သူဖြစ်စေခြင်းနဲ့လူကိုအတုံးဝင်သူဖြစ်စေခြင်းနဲ့ဘုရားရဲ့ရည်ရွယ်ချက်အတွက်ဘုရားရဲ့ရည်ရွယ်ချက်အတွက်လူကိုရှေ့ရပါအခွင့်ပေးတယ်လူကိုရှေ့ရပါလူကိုရှေ့ရပါခွင့်ပေးတယ်လူကိုရှေ့ရပါခွင့်ပေးတယ်ဖရာရဲ့အလုပ်ထဲမှာဖရာရဲ့အလုပ်ထဲမှာဖရာရဲ့ရွေချက်ထဲမှာဖရာရဲ့ရွေချက်ထဲမှာလူကိုရှေ့ရပါခွင့်ပေးတယ်လူကိုရှေ့ရပါခွင့်ပေးတယ်ဒီမှာဂိတ်ပေါက်ဖြတ်တယ်ဆိုတာဂိတ်ပေါက်ဖြတ်တယ်ဆိုတာယေရှုရဲ့သွေးနဲ့ဆင်းကြောခြင်းဆိုတာယေရှုရဲ့သွေးနဲ့ဆင်းကြောခြင်းဆိုတာအပြစ်ကြွေးတွေခြင်းအမင်္ဂလာတွေမကောင်းတာတွေကိုထယ်တိယုံမဲ့စီတယ်ဘာသာနတိဖြစ်သွားပြီကောင်းတာဘာမှမရှိတန်ရှင်းခြင်းမရှိဖြတ်မှမရှိခြင်းမရှိဖရားရဲ့တန်ရှင်းခြင်းမရှိချစ်ခြင်းမရှိဖရားရဲ့ပညာမရှိဖရားရဲ့ဖုံးလကိုမရှိအဲ့ဒီမရှိတဲ့လူကိုအဲ့ဒီပလင်ပေါ်မှာတင်းတွားရောတွားရောအဲ့ဒါပျက်စီးတော့ဖရားရဲ့နိုင်ငံပျက်စီးတော့ပညာလည်းမရှိလောကမှာလူတွေဒီလေတတ်တဲ့ပညာမလို့ကျင်ဘူးဆရာဝန်တယောက်တည်းဆရာဝန်ပညာဒီချိန်မှာမျိုးပြီးခဲ့ကျန်တတ်တယောက်တည်းအဲ့ကျန်စာကျန်တတ်ဘူးမတော်မျိုးပြီးခဲ့ကွန်ပျူတာတတ်ရင်အဲ့ဒီကွန်ပျူတာပညာကိုလည်းဒီချိန်မှာမျိုးပြီးခဲ့engineer တယောက်တည်ရင် engineer တယောက်တည်ရင် engineer ပြောရုပ်ပြီးခဲ့လူတွေကိုအုပ်ချုပ်တဲ့ဦးဆောင်တဲ့ပညာရှိရင်တည်ရင်တင်ချိုင်းမှာမြုပ်ပြီးခဲ့လောကလူရဲ့ပညာကိုလောကလူရဲ့ပညာကိုဘုရားရဲ့နိုင်ငံထဲယူသွားလို့မရဘုရားရဲ့နိုင်ငံထဲယူသွားလို့မရလောကလူရဲ့ပညာကိုလောကလူရဲ့ရဟန်းနာမအတော်ဘုရားရဟန်းနာအတော်ယေဖုနေတိုင်းနေတိုင်းယေဖုနေတိုင်းနေတိုင်းဘုရားရဲ့ပညာဘုရားရဲ့ဖုံးလူကိုဘုရားရဲ့ပညာဘုရားရဲ့ဖုံးလူကိုခဲ့ပြီးနေခြင်းဖြစ်တယ်ခဲ့ပြီးနေခြင်းဖြစ်တယ်
พระเจ้าเยสาริตะยิสุคริสต์สิทธิ์พระกูพระเจ้าเยสาริตะยิสุคริสต์สิทธิ์พระกูนี่ได้ฉีดได้ผิดปีนี้ฉีดผิดเลยนี่ได้ฉีดได้ผิดปีนี้ฉีดผิดเลยยคุเลขันยิยคุยะยคุเลขันยิยคุยะยคุปีนี้เรายคุเลมขันยิยคุปีนี้เราส่งชมด้วยพระยาเยมูมนามติได้แต่กูพระยาเยมูมนามติได้แต่กูยกูปีนี่ดาวยกูแลไม่คันยินยกูปีนี่ดาวยกูแลไม่คันยินส่งชมด้วยส่งชมด้วยพระยาเยพงตุกูอานาปัญญากูพระยาเยพงตุกูอานาปัญญากูยกูปีนี่ดาวยกูปีนี่ดาวยกูไม่คันยูยินยกูไม่คันยูยินส่งชมด้วยส่งชมด้วยพยาตีนี่แหละพยาเยมูมนามติเนี่ยแต่หาส่งชูในดอกทาวราติปิดบาจองเนี่ยผู้ปีนี่ล่ะผู้อยู่มาเยอะผู้ปีนี่เนี่ยอาญาก็พยาทีอีมังลาบเอาเนี่ยอัตตพยาเยอัตตผู้ปีนี่ล่ะดูเยปัญญาพยาไม่รู้จักแต่ตกมาตรงไอ้เราดีมาจีดีจะกระเป๋าผมว่าตาอะไรไม่สิจันทร์สบายตาจันทร์อาทิตย์เดียวนี้ดีการันต์เดียวละดีการันต์ต่อจันทร์สามาเดียวเลยตาจันทร์กูอาทิตย์สุยอีการันต์เปล่าล่ะอีการันต์ครับที่แรกก็การันต์อ่ะคริสต์ต่ออีละว่าการันต์กระบาลงด้วยกระบาลงด้วยลุญโญได้ด้วยลุญโญได้ด้วยคริสต์ต่อที่ขันธ์การันต์ลุญได้ยะปิโกลุญได้ยะปิโกยิสุเอตุยเนเวสิจอเกยิสุเอตุยเนเวสิจอเกตะเจ็งตะพาเนปี้ดวาอะเต็ดดงอะปี้ดวาปี้ดวายะคุติกาละญะยะคุปิสุปปันยะคุติกาละญะดูเวสิงะลงเนมาปุลเลวากะตันโยขอปุลเลวากะตันโยไอ้ที่กูเลวากะตันกูนี่ตันทายะนี่ตันทายะงากูนี่ตันเนี่ยงากูนี่งากูไอ้ที่กูเลวากะตันนี่ตันอัตติขันธีโลมะเตวีโลมะเตวีโลมะอีดอนคริสต์โนไลฟ์อยู่ยาอาเมนคริสต์โนไลฟ์ยอร์ลันจีเนวินูยาบีคริสต์โนไลฟ์ยอร์ลันจีเนวินูยาบีคริสต์โนไลฟ์ลันจีอาพิเมพักมีรอทันยောက်เกคริสต์โนไลฟ์ลันจีเนวินูยาบีมัตตางาวูดีมาทาเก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 นี่ไดนี่ไดนี่ไดดีมายัตถะแกนี่ไดนี่ไดดีมาไอ้ดิมตะงาเตบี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 โลนี่ไดมั่นเอรากาละนิโกเอรากาละนิโกเยชูก็တော့ตะคาเว้เตโบโลเยชูอ่ะตะคาเว้เตโบโลเด้เยชูอ่ะตะคาเว้เตโบโลงากะนี่ได้นี่ได้เตนี่บุงากะนี่ได้นี่ได้โตดูเด้ดูเด้งาจะรองาจะรอนี่ได้นี่ได้เตนี่บุดูเด้นี่ได้นี่ได้โตตีละชินะตีละชินะมียาเอ้อล่ะยาဒီဘက်ကတချိန်နဲ့ဒီဘက်ကဇက်တိုင်ဇက်တိုင်နေတိုင်နေတိုင်အ
ချိန်တိုင်းချိန်တိုင်းမိနစ်တိုင်းမိနစ်တိုင်းငါတေးကြည့်ပြီးလို့မှတ်ငါတေးကြည့်လို့မှတ်ငါတေးကြည့်လို့မှတ်ငါတေးကြည့်လို့မှတ်နေတိုင်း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 ဘုရားငါကိုကားစင်မှာခင်ထားခဲ့ဘုရားငါကိုကားစင်မှာခင်ထားခဲ့သာတိငါ့ဒီမှာတင်လာတဲ့လူပဲဖြစ်တော်နဲ့သူဒီတရားဝင်ပြန်လာအာမင်အဲ့တော့ဒီထဲကိုဝင်တဲ့ငါဆိုတာဝိညာဉ်ကိုပြောတာအဲ့ဒီအဝါရောင်ဆိုတာကောင်းကင်ဘုံတတိယထကောင်းကင်ဘုံတတိယထထဲဒီဝိညာဉ်လူပဲဝင်ခွင့်ရှိတဲ့ကျွတ်တော်နောက်သူလိုက်ဖို့ဆိုတာဝိညာဉ်လူပဲလိုက်လို့ရတယ်ကျွတ်တော်နောက်လိုက်လို့လို့ရတာဝိညာဉ်လူပဲလိုက်လို့ရတယ်တန်ရှင်းရဘုရားရဲ့ခန်းထဲကိုတန်ရှင်းတဲ့ဒီဝိညာဉ်ပဲလိုက်ခွင့်ရှိတယ်အဲ့ဒီဝိညာဉ်လူဟာတန်ရှင်းသူဖြစ်တယ်ဘုရားသားဖြစ်တယ်ဘုရားသားဖြစ်တယ်ကျွတ်တော်သူတမီးဖြစ်တယ်ဘုရားမျိုးဖြစ်တယ်ဘုရားမျိုးဖြစ်တယ်မင်းမျိုးဖြစ်တယ်မင်းမျိုးဖြစ်တယ်စိတ်နဲ့ခန္ဓာကစိတ်နဲ့ခန္ဓာကအာတမ်မျိုးအာတမ်မျိုးဒီခြင်းမျိုးဒီခြင်းမျိုးလူဟာလူဟာငါကိုဖျားပဲ့တယ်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 အကြောင်းလူငါကိုညှင်းပယ်ထားခဲ့အကြောင်းလူငါကိုညှင်းပယ်ထားခဲ့ခြေကူးကိုပလင်ပဲ့နဲ့ပလင်ပဲ့နဲ့ခြေကူးကိုပလင်ပဲ့နဲ့ခြေကူးကိုပလင်ပဲ့နဲ့မျက်စိကိုပလင်ခစ်တော်ထိုင်တဲ့ပလင်ကိုပဲစစ်စစ်ကြည့်စိတ်ငလုံးစိတ်ငလုံးခစ်တော်ပဲနဲ့ခစ်တော်ပဲနဲ့ No No ခစ်တော်ဘုရားစာခစ်တော်ဘုရားစာဘုရားပဲနဲ့ဒီအတွင်းခါဝင်ရင်ဘုရားထာဝရခြင်းဖြစ်တယ်ဘုရားထာဝရခြင်းဖြစ်တယ်ဘုရားရဲ့လူတော်ဖြစ်တယ်ဘုရားရဲ့လူတော်ဖြစ်တယ်ဒီဘက်ထဲဝင်ဒီဘက်ထဲဝင်ရှေ့ကိုရှေ့ကိုအထက်ကိုအထက်ကိုဘုရားထံသို့ဘုရားထံသို့ဘောနိချင်းဒီဘောနိချင်းဒီဘုရားရဲ့လူတော်ဘုရားရဲ့လူတော်ဒီမှာတဲ့တက်ရှင်ဒီတော်သာမားတဲ့တက်ရှင်ကြည်နာမျက်စိစိတ်နှုတ်တိတ်တို့တိတ်တို့ဟောင်းတို့ဟောင်းတို့မြို့ဖလာတို့မြို့ဖလာတို့မဟောင်းတို့ဟောင်းတို့ဟောင်းနဲ့ဆာဆာဟောင်းနဲ့ဆာဆာဟောင်းနဲ့အရာယုံဟောင်းနဲ့အရာယုံဟောင်းနဲ့ယုံကြည်ခြင်းကိုယုံဟောင်းနဲ့ယုံကြည်ခြင်းကိုယုံမာရေမာရေတရားအောက်ရောက်သွားတရားအောက်တရားအောက်ရောက်နေရင်မာရေတရားအောက်ရောက်နေရင်မာရေရှေးစုတော်ထဲမှာနေတော်သူသည်ရှေးစုတော်ထဲမှာနေတော်သူသည်တရားအောက်မှာမရှိတော့တရားအောက်မှာမရှိတော့ရှေးစုထဲမှာနေတော်သူသည်ရှေးစုထဲမှာနေတော်သူသည်တရားအောက်မှာမရှိတော့တရားအောက်မှာမရှိတော့ဘူးတရားအောက်မှာနေရင်တရားအောက်မှာနေရင်ချိန်ချင်းအမင်္ဂလာချိန်ချင်းအမင်္ဂလာတရားအတိုင်းကျင့်ရင်တရားအတိုင်းကျင့်ရင်ချိန်ချင်းအမင်္ဂလာချိန်ချင်းအမင်္ဂလာတရားတစ်ခုကျင့်ရင်တရားတစ်ခုကျင့်ရင်တွဲလုံးကျင့်ရင်တွဲလုံးကျင့်ရင်တရားတစ်ခုချိုးဖောက်ရင်တရားတစ်ခုချိုးဖောက်ရင်အာလုံးကျိုးအာလုံးကျိုးပြီတရားကိုကျင့်ရင်တရားကိုကျင့်ရင်အာလုံးကျင့်ဖို့တောင်းရှိသွားတယ်အာလုံးကျင့်ဖို့တောင်းရှိပါတယ်တရားကိုကျင့်ရင်တရားကိုကျင့်ရင်အ
အားလုံးကျင့်ဖို့တာဝန်ရှိသွားတယ်အားလုံးကျင့်ဖို့တာဝန်ရှိသွားတယ်တရားတစ်ခုကြိုးရင်တရားတစ်ခုကြိုးရင်အားလုံးကြိုးတယ်အားလုံးကြိုးတယ်တရားတစ်ခုကိုကျင့်ရင်တရားတစ်ခုကိုကျင့်အားလုံးကျင့်ဖို့တာဝန်ရှိတယ်အားလုံးကျင့်ဖို့တာဝန်ရှိတယ်ဒီလိုဆိုရင်တင်းဒီတရားအောက်လာကျေးဇူးတော်ထဲမှာကျေးဇူးတော်ထဲမှာတရားအောက်လာကျေးဇူးတော်ထဲမှာလားကျေးဇူးတော်ထဲမှာအေးအဲ့တော့ခုလူတွေကခဏနေရမခွဲခြားတော့ဒါပြလို့တဲ့တရားဟောဆရာကကျေးဇူးတော်ကျေးဇူးတော်လို့ခေါ်ရင်တပတ်ဒီတပတ်နောက်တစ်ပတ်ကျရင်ပညာကျင့်ရမယ်ပညာထဲမှာပြောတယ်စကုတ်ကိုလူဝမယ်ပညာထဲမှာပြောတယ်လူဝမယ်ပညာထဲမှာပြောတယ်လူဝမယ်ပြောတယ်ဒါကြောင့်မလို့မင်းတို့လူဝမယ်ဆိုပညာအောက်ထပ်ခဲ့တာအဲ့ဒါဒီပညာတွေယုံပြန်တော့ထပ်လုပ်လိုက်ပညာတိုင်ကျင့်ရင်ပညာတိုင်ကျင့်ရင်ကျင့်ခြင်းအမင်္ဂလာကျင့်ခြင်းအမင်္ဂလာယေရှုတော်နဲ့တုတ်ထွက်သွားတယ်ယေရှုတော်ပါတယ်ပြုတ်ထွက်သွားတယ်မြတ်တော်ကြီးစွာခန်းစားခြင်းရှိတော်နောက်ထပ်နှစ်ပတ်ကြာမှဆရာနောက်ထပ်ကြီးစွာထားဟောတယ်ပေါ်ပြန်တော့ဒီလူတွေယုံပြန်ပြီပြီးရင်နောက်ထပ်နှစ်ပတ်ပြီးညဟောပြန်ရောဒီလူဝဲထပ်ယုံဟုတ်မှာမဟုတ်လားကြီးစွာယုံလိုက်ပြီးညဟောလိုက်ကြီးစွာယုံလိုက်ပြီးညယုံလိုက်မာကဲဒီမှာကြည့်ကားတိုင်းသဖို့ရှိဒီမှာကြည့်ဒီကားတိုင်းချင်းရင်ရောက်ရင်လူဣထာဝရယုတ်တကူရဖြစ်တော်ရဲ့ကားတိုင်းချင်းရင်လာရင်ဖြစ်တော်ရဲ့ကားတိုင်းချင်းလူဣထာဝရယုတ်တကူရလူဣထာဝရယုတ်တကူရကိုလေဝါကာတဏ္ဍီကိုလေဝါကာတဏ္ဍီငါကိုမာကိုပေရင်ပေရင်ဤမိအတက်ကိုဤမိအတက်ကိုမင်းမမျောပဲမင်းမျောပဲဖျားရဲ့ဖျားရဲ့မူမနာမတိတဲ့ထာဝရတက်ကိုရတယ်။မူမနာမတိတဲ့ထာဝရတက်ကိုရတယ်။မိမိအတက်ကိုနှမျောသောသူသည်မိမိအတက်ကိုနှမျောသောသူသည်ဘုရားတခင်ရဲ့မူမနာမတိတဲ့ထာဝရတက်ကိုဆုံးရှုံးခဲ့။မိမိရဲ့အတက်ကိုမနှမျောသောသူသည်မိမိဘုရားတည်မှုအမနာမတည်တဲ့တကူရတယ်ဘုရားတည်မှုအမနာမတည်တဲ့တကူရတယ်မိမိဤလောကဤအတက်ကိုနှမျောသောသူသည်ဤလောကဤအတက်ကိုနှမျောသောသူသည်ဘုရားတည်မှုအမနာမတည်တဲ့ထာဝရတည်းဆုံးရှုံးနေဘုရားတည်မှုအမနာမတည်တဲ့ထာဝရတည်းထာဝရတည်းနမျိုးပြည့်တယ်ဘုရားပေးနီးမတူဘူးဘုရားပေးနီးမတူဘူးရနီးမတူဘူးဘုရားနီးမတူဒီမှာကြည်ဒီဥစ္စာကြတော့ခရစ်တော်ကကိုယ်အတွက်ဒုက္ခစင်းရဲခံတယ်ကိုယ်အတွက်ဒိဋ္ဌံခံတယ်ကိုယ်အတွက်ဒိဋ္ဌံခံတယ်ကိုယ်ကိုယ်စားအပြစ်ကြွေးအားလုံးချီးပြီးအဖို့ကပေးနီးအဲ့ဒီဖို့ခပေးပြီးပြီးပေးပြီးပေးပြီးယေရှုဣကျေးဇူးတော်ကြောင့်ယေရှုဣကျေးဇူးတော်ကြောင့်ဂါဒီတေခြင်းစူတေထိုက်တဲ့ဘုရားကလွတ်တာမာဒီယေရှုဣကျေးဇူးတော်ရဲ့ယေရှုဣကျေးဇူးကြောင့်ယေရှုဣကျေးဇူးတော်ငရဲချထိုက်တဲ့ဂါဒီငရဲချထိုက်တဲ့ဂါဒီလွတ်ခြင်းဖြစ်တယ်လွတ်ခြင်းဖြစ်တယ်ကိုယ်ကောင်းတဲ့ခြင်းကြောင့်မဟုတ်ဘူးကိုယ်ကောင်းတဲ့ခြင်းကြောင့်မဟုတ်ဘူးကိုယ်ပညာချင်းခြင်းကြောင့်မဟုတ်ဘူးကိုယ်ပညာချင်းကြောင့်မဟုတ်ဘူးကိုယ်ပြားစံအားထောင်ခြင်းကြောင့်မဟုတ်ဘူးပြားစံအားထောင်ခြင်းကြောင့်မဟုတ်ဘူးကို
ุกดูเจ้ามหงยีชูเจซูดอจายีชูลุเปจียานุเมเนยีชูลุเปจียานุเมเนพยายพุ่นุชิงโหยะพยายพุ่นุชิงโหยะพยายพุ่นุชิงยาตอตุดีพยายพุ่นุชิงยาตอตุดีลูอีทาวระยุคเตกูยาเรลูอีทาวระยุคเตกูยาเรพยายพุ่นุชิงขันยาตอลูดีพยายพุ่นุชิงยาตอตุดีเตียนลูกะขึ้นเดเตียนลูกะขึ้นเดจีตเนียเลยจีตเนียกูเป้มาပဲမပါဘူးဒီတနေရာတဲ့အဲ့တော့ဗမာပြည်တရားဟောဆရာဆိုပြီးလုံးချလဲနေရတယ်မခွဲခြားတတ်မခွဲခြားတတ်တဲ့အတွက်ကြောင့်သူတို့ကမတိတော့ဒီမှာရတဲ့အသက်ကလူဤထာဝရရုပ်နဲ့လူဤထာဝရရုပ်နဲ့ရဒီထဲမှာကြတော့ဒီထဲမှာကြတော့ခရီးတခင်ဤခရီးတခင်မောမနာမတည်တဲ့အသက်မောမနာမတည်တဲ့အသက်ဘုရားသခင်ကြွယ်ဝသောအသက်ဘုရားသခင်ကြွယ်ဝသောအသက်ဘုရားသခင်မင်္ဂဘကိုအောင်သောအသက်ဘုရားသခင်မင်္ဂဘကိုအောင်သောအသက်တူလားမတူဘူးဘုရားကထာဝရအသက်2မျိုးပြီးတယ်ဒီ2မျိုးကမဆုံးရှုံးနိုင်ဘူးဒီ2မျိုးကဆုံးရှုံးနိုင်ဒီ2မျိုးအဲ့ဒီဘုရားပြီးတယ်ဘာဝရဘူမနာမတည်တဲ့တက်ကြွယ်ဝတဲ့တက်ကိုမရရင်ခစ်တော်နဲ့ပြင်ပေါ်မှာတိုင်ခွင့်ရှိခစ်တော်နဲ့အကြီးချင်းမတူရင်စာပိတမတူရင်ခစ်တော်ရဲ့သူတို့သမီးဖြစ်ခွင့်မရှိခစ်တော်ရဲ့စိတ်ကောမရှိသေးဘူးဆိုရင်ခစ်တော်နဲ့ခင်ဗျားခွင့်မရှိခစ်တော်နဲ့ခင်ဗျားခွင့်မရှိเอ้ยโอนกันได้โอนกันได้ชี้สองจีนมาป่ะชี้สองจีนมาป่ะโอนกันได้โอนกันได้ชี้สองจีนมาป่ะชี้สองจีนมาป่ะอะคือเนี่ยสุบอนกันขึ้นพี่แล้วเสร็จปกชี้ลงเลยดูမျိုးซั่วกันซั่ววาดซั่วไม่สุ่มไม่ชินดีมาไม่ยอมโกแท้กูยอมขึ้นไม่ชินไอ้นี่เสร็จปกชีเดลูญูซเวชีเดกานซเวชีเยที่อเปลี่ยนมาเวชาละปัดเยชาชาซีกาไรนกูตูลาดีมากะต้วยรอกูดีมากะกาไรนกูกาไรนกูมาตูอต้วยรอกูกะต้วยรอกูกะ S I N S S I N S ดูใจกินยาอุซีจอดSIN มาเปล่า SIN มาเปล่าพี่บ้านโคละวะกัดไต่มาจ้ะรอโคละวะกัดไต่มาจ้ะรอง่าง่า SIN SIN อับยิบกอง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 อับยิบลุกได้กองอับยิบลุกได้กองนี่ได้นี่ได้เฉยได้ไหนได้เตนี่ผู้รู้เด้นี่ได้นี่ได้เฉยได้ไหนได้เตไอ้อิปกองอ่ะตันชินเนี่ยพระอินทร์โดแท้ဝင်ขึ้นไม่ใช่ไอ้ไอ้โอ้เลวากะไดมาโอ้เลวากะไดมาอิปกองงาผู้ย้ายทาพี่တော့มาอิปกองงาผู้ย้ายทาพยาตากะเวดิเทวินขึ้นน่ะพยาตากะเวดิเทวินขึ้นน่ะมัตตาวุและขันธ์หรอมัตตาวุและขันธ์ดากะอาจันอิตะดากะอาจันอิตะดิยงหนูญูกะลาดิญูปะมาดิญูหนูญูซ้วยชีเดกอหนูญูซ้วยชีอ่ะดิเบกะดิเบกะดิเบกะพยาญูนะลาพยาญูမင်းမျိုးမင်းမျိုးတန်ရှင်တဲ့မျိုးတန်ရှင်တဲ့မျိုးဘုံကြီးတဲ့မျိုးဘုံကြီးတဲ့မျိုးအမွေခံထိုက်တဲ့မျိုးအမွေခံထိုက်တဲ့မျိုးတထေးမျိုးတထေးမျိုးဒီတထေးမျိုးပဲဒီထဲကိုရောက်ပါစီမတူဘူးအခုတို့အရင်တော့ဟောခဲ့တဲ့တင်ခဲ့တဲ့စီလာခင်နာဆောက်ပြော
အခုပြက်ပြက်ပြောပြီးငါးတိုင်းမဟုတ်ရှိဘူးမတူဘူးဒါကကားနာ SINS ဒီကကားနာ SIN စတူဘူးတခြားစီပဲပြီးရင်ဒီဘက်မှာပဲပြတာအာဒံမျိုးခရစ်တော်မျိုးအလိကာလိကာဘုရားကမောဟိတာမောဟိတာမောဟိတာအဟောင်းပဲကြိုက်တယ်မောဟိတာအဟောင်းပဲကြိုက်တယ်အတိတ်ကိုပဲသွားခြင်းတယ်အတိတ်ကိုပဲသွားခြင်းတယ်အဟောင်းပဲကြိုက်တယ်အဟောင်းပဲကြိုက်တယ်အတတ်ပြရတဲ့ဒရဝတိဟံအတတ်ပြရတဲ့အတိတ်ကြက်အတိတ်ပဲဆိုင်နေမတူဘူးဘူးစေသွားနေအဲ့ဒါပြောတော့စိတ်ဆိုးတယ်ဘူးမပြောတော့တက်ချီလေးသွားတယ်အဲ့ဒါပြောတယ်ဘူးမပြောတော့အမေရိကန်ပြည်တော့ဆန်ဖရန်စစ္စကိုရောက်တယ်ဗမာတင်းတော်မှာဒီနေ့တနင်္ဂနွေနေ့ပြောတယ်နောက်ထပ်အနေပြတ်တွေ့ခါနောက်ထပ်ပြောတယ်အမေရိကန်ရောက်ရောက်ဗမာပြည်လူတွေနော်အမေရိကန်ရောက်ရောက်စင်ကာပူရောက်ရောက်ဩစတြေးလျရောက်ရောက်ဘယ်နိုင်ငံတွေရောက်ရောက်ဗမာပြည်အဟောင်းပဲတည်သွားတယ်ဒုချီချင်းအဟောင်းပဲဆက်ရုံအဲ့ဒီအဟောင်းကြီးကမှားပါတယ်လို့ပြောလဲပဲဘယ်လို့မှသူကလက်မခံအမေရိကန်ကြီးရောက်တာနှစ်30ရှိမပြောင်းလဲစင်ကာပူရောက်တာနှစ်30ရှိပြီ20ရှိပြီမပြောင်းလဲတခါတည်းကိုကျွန်တော်တကပါလူကြောင်ပြောအခုဒီမှာရှိတဲ့လူကတို့ပမာပြား60ခုနှစ်ခရရဦးနေဝင်တက်လာပြီးတဲ့ခါမှာမျက်စိပိတ်နာပိတ်ပစပ်ပိတ်စင်္ဂလုံးပိတ်တိုက်ပြီးတကားပိတ်ပွားတာချင်းတုံးလိုက်တဲ့အတွက်ကြောင့်လူတွေကမတုံးဖြစ်ပေါ်တယ်။ဝိညာဉ်ရေးလည်းမတုံးပဲ။ဘာသာစီးပွားရေးလည်းမတုံးပဲ။ပညာရေးလည်းမတုံးတော့ရောက်တာ။အဲ့ဒါတင့်ရဲ့သားစဉ်မြေးဆက်ကမတုံးဖြစ်ဆက်တော့အဲ့ဒီမကောင်းတဲ့ကျင့်စိုးကိုဆက်ခံယူရင်တင်ကိုယ်တိုင်ဖြစ်ရှိအေးကျွန်တော်တာမီးတွေရအဲ့ဒီအဟောင်းဟာလက်မခံဘူးဘာဖြစ်လို့လဲဆိုကျွန်တော်ငငယ်တည်းကအဲ့ဒီဟောင်းထဲမှာမွေးလာတဲ့အဟောင်းတန်းယုံနေအခုအဲ့ဒီဟောင်းမှားပြီဆိုတာတည်တဲ့ခါမှာအပုံစွန့်အပုံစွန့်ကျွန်တော်တို့သူများဆက်မမှားစီချင်ဘာဖြစ်လို့လဲဆိုကျွန်တော်အဖေအမေကတည်သွားပြီမမမတော်မမမတိပဲတည်သွားတာသူကသူကတည်သွားပြီဆိုအခုသူတို့ပြောပြခြင်းနဲ့ပြောလို့မရဘူးအခုကျွန်တော်ဒီကိုမောင်နှမ9ယောက်ရှိတယ်ငယ်ငယ်ရတယောက်တည်အခု6ယောက်ကျန်6ယောက်ထဲမှာခရိယံနဲ့ဗုဒ္ဓဘာသာဖြစ်သွားတာကျွန်တော်တို့တအိမ်သားလုံးပဲအဲ့ဒီတဲ့အင်းသားလုံးကခရိယန်နေဗုဒ္ဓဘာသာတဲ့အင်းသားလုံးဖြစ်ပြီးမှအခုခေတ္တပြန်ပြီးတော့တည်လာတာမှအတိတ်မကြာဘူးကျွန်တော်ခေတ္တပြန်လက်ခံအဲ့တော့၃ယောက်ကဗုဒ္ဓဘာသာဖြစ်ကြံနေတယ်ကျွန်တော်အမအကြီးဆုံးအသက်80ကျော်အခုတော့ပြောပြီးကျွန်တော်ဒီမလာခင်ကတော့ပြောပြီးလက်ခံပါလက်ခံရင်တားဆင်မြင့်စေတဲ့သူချင်းရတင်လက်မခံရင်တင်တားဆင်တားမြေပုံပါငရဲကြရင်တင်ပါတော်ဝင်ရှိဘယ်တော့ပြောလဲမင်းအခုတုတ်တမီရှိရောက်ရှိတယောက်ကင်ဆယ်နဲ့တည်းခဏယောက်ကြရင်မြေကြီးမြန်ကြအခုကျွန်တော်အမသူခစ်တော်ငင်းရင်သူတာမီးပုံနေကြသူအမေတယောက်ကကြောင်းလဲပြီးလက်ခံသူသူတမီးတွေမြေးတွေကြောင်းလဲနေ
Pecahnya Dio Amerika dia James Lee Tuba Kedua tidak terjadi Kedua tidak terima menjadi Edo sekabio ini Pemadilah New Dimitri Kedua campur Kedua semua insya suami Natal น้าทองนี่หรอยักทําล่ะหนูมีหรอเล่นกันถ้าพี่รู้เลยไม่ยอมรู้ล่ะไม่ยอมรู้ไม่เข้ายอมอ่ะยอมอีกมาพี่รู้เล่นกันอ่ะมีอูที่เอาสีดีเลยได้มีอูสีสีมาโซโลอะคู่มันสงแค่อีชุดเรายอมล่ะยอมเลยอ่ะ ที่เราสวยมีเยซูคริสต์อยู่เนาะนี่เปรอะละครับอมีโอเมสซี่ลงมาแล้วครับถ้าสวยมีสโลเลเดียตัวอยู่ยาตัวเนี่ยตัวเนี่ยตัวสินี่จรอเยซูอยู่จริงแล้วครับก็มีตัวนี้สวยมีนี่อมีโอเมมัตนาละเนี่ยพี่บอก เนี่ยผมเนี่ยเดียวแกเกติจินยาจินเนี่ยมีจรตัวฉินตัวลูกนี่ดูตัวท่าน่ะเนี่ยตัวเนี่ยมีตัวฉินตัวไปสิดีมั้ยอกุเนี่ยพยาสิพยามันไปลูกพยาโหสิโกตัวอุเปอเมโหว่าขอตัวฉินล่ะนี่สงแค่เนี่ยมีตัวฉินตัวไปสิลูกนี่ตั้งใหม่เนี่ยพี่สิ ไอ้ลูกเปล่าอะไรกันเนี่ยไอ้ลูกตัวนี้นะอเมียลูกเปล่าอยากดูจิตตัวผมตัวเกตินสินตัวยิสุคริสต์ผมอยากเล่นกันเนาะว่าดูอเมียเลยว่าดูอเมียเล่นกันเนาะเอ้อเล่นกันเนาะเนี่ยดูอเมียปากเกตินสินอยากว่าเอ้อดูเลยเกตินสินเอ้อ ธรรมดาวุฒิมายิสุคริสต์ก็ยอมจีรอยอมจีรเป็นนี่ตีเอดูเอดารุโกเอดินจินดูยาวเลยเอดินจินดูยาวเลยขยากะเกจินาขยาวเทมะหุยาเกจินาขยาวเทมะหุ จะมีดาสุโลอสวยมิโลอาลุงเกตินจินยาสิจินาอาลุงเกตินจินยาสิจินาพยาธิกิงาดูเดียวเบเกดาชินามะหุงจะสวยดมิโลงเกตินจินยาสิจินเอจะสวยดมิโลงเกตินจินยาสิจินา เอรานี่เอดิมิดาสุเลเกติจินาอะคูคิดต่อจองตะติขันตะตะเอดิโหดาบาตานี่เปียงเลลิขวยตะติขัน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 ตะติข
クリアにペースをしようにらべれ。えめえり、僕らはだがなとおに。は。ディピアとロッカーなわ。ディピアポケマボー。トゥルワトゥワバー。マヨンチドゥレガヨンチビロ、ヨンチドゥルカネルビア、マヨンチドゥル。エディプニマグレガ。ウェウニンセイカンダゴモオマナメテヨンパンセンハレエリアダンスレッドヘウガバウヨヨチンルビオケメ
မိမချက်ချင်းယူလို့ရတယ်ဘုရားရဲ့ဖုံရှိတယ်ဘုရားရဲ့တကူရှိတယ်ဘုရားရဲ့ပညာရှိတယ်ဘုရားရဲ့ကောင်းမြတ်ခြင်းရှိတယ်ဘုရားရဲ့ဖြောင့်မတ်ခြင်းရှိတယ်ဘုရားမလုတ်ဆောင်လို့ပညာရှိပြီလားကျောင်းတက်မှပညာတတ်တာမဟုတ်ဘူးမတင်ပဲနဲ့စကားတတ်တယ်မတင်ပဲနဲ့စကားနားလေတယ်ဘုရားပေးထားတဲ့ပညာစတောင်းလို့ရတာလည်းမဟုတ်ယုံလို့ရတာလည်းမဟုတ်ကျင့်လို့ရတာလည်းမဟုတ်ဘူးဘုရားပေးဘုရားရှိလို့ဤသာလို့ရတာဘုရားဖန်ဆင်းထားတဲ့လူရဲ့ဝိညာဉ်စိတ်ခန္ဓာဒုံပိုင်းစလုံးမအိုမနာမတည်ဘူးအာနေချင်းမရှိဘူးဘောပိုင်းချင်းမရှိဘူးကြည့်မရှိဘူးမတည်နိုင်ဘူးအဲ့ဒီမတည်နိုင်တဲ့လူမှဘုရားမှားတာလေကိုပင်ရဲ့ဤတော့သွားမစားနဲ့နော်စားရင်ဒီကံမှာမင်းယောမြင်ရရှိတဲ့ဘုရားယောမြင်ရရှိတဲ့ဘုရားဂျိုမြင်ဂျိုတိတဲ့ဘုရားဂျိုမြင်ဂျိုတိတဲ့ဘုရားဂျိုတင်တိပြီโจตินอติเปเรโจตินอติเปเรโจตินပြောတယ်โจตินပြောတယ်ဘူတီကိုတော့သွားမစားနဲ့စားတဲ့ဏိမာကြီးကံအမှန်တည်းလေးဘူတီကိုတော့စားတယ်စားတယ်ဒီလိုဆိုရင်အဲ့ဒီအတီးတာမစားရင်ဘူတီကိုစားရင်ဘူတီနေလားအဲ့ဒီအတီးမစားရင်လွတ်တယ်မလားမတည်ဘူးအစားမမရင်လွတ်တယ်မလားမတည်ဘူးမတည်နိုင်ဒီလိုဆိုရင်လူထဲမှာဖန်ဆင်းခံရတဲ့ထာဝရတည်းဒီရုပ်တဲ့ရုပ်တဲ့မဟုတ်မနာမတည်နိုင်မဟုတ်မနာမတည်နိုင်ဒီကူရင်အလဲမှာဟန်စင်ခံမဟုတ်တဲ့အပင်တပင်ရှိတယ်ဟန်စင်ခံမဟုတ်တဲ့အပင်ရှိတယ်အဲ့ဒီအပင်ဒီဟန်စင်ခံမဟုတ်ဟန်စင်ခံမဟုတ်အဲ့ဒီအပင်ရဲ့အသက်ဒီဟန်စင်ခံမဟုတ်ဟန်စင်ခံမဟုတ်ဒီကူရင်အလဲမှာထားတာပဲတဲ့ဒီကူရင်အလဲမှာထားတယ်ပြီးတော့မှာအာဒံဤဝါဒုမှာဟန်စင်ထားတဲ့ပြအေဒီဘူးရင်ထဲမှာရှိတဲ့အပင်အားလုံးရဲ့ဒီဟာစားလို့ကောင်းတယ်စားနိုင်တယ်စားနိုင်တယ်စားဖို့ဖြစ်တယ်စားနိုင်တယ်စားခွင့်ရှိစားခွင့်ရှိတယ်အတက်ပင်ပါလားအတက်ပင်ပါလားဒီအဲ့ဒီအတက်ပင်ရဲ့အတီးဒါစားရင်ဖယားတခင်ကြီးမအိုမနာမတည်တဲ့တက်ကိုမအိုမနာမတည်တဲ့တက်ကိုလူရဲ့ဝိညာဉ်ထဲမှာရတော့လူရဲ့ဝိညာဉ်ထဲမှာရတော့ခံစင်ခံလူရဲ့တက်ကိုခံစင်ခံလူရဲ့တက်ကိုလူရဲ့စိတ်ထဲမှာထည့်ထားလူရဲ့စိတ်ထဲမှာထည့်ထားတယ် Man became a living soul Man became a living soul. လူဒီအသက်ရှင်သောစိတ်ဖြစ်လာတယ်။လူဒီအသက်ရှင်သောစိတ်ဖြစ်လာတယ်။လူရဲ့ဝိညာဉ်ကိုလူရဲ့ဝိညာဉ်ကိုဘုရားသခင် reserve လုပ်ထားတယ်။ဘုရားသခင် reserve လုပ်ထားတယ်။ကြီးတန်ရထားတယ်။ကြီးတန်ရထားတယ်။လူထဲမှာအတူလာနေဖို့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 ဘုရားရဲ့မူမနာတည်တဲ့အသက်ကိုဖြစ်ပေးဖို့ဘုရားရဲ့မူမနာတည်တဲ့အသက်ကိုဖြစ်ပေးဖို့
တွေ့ဝိညာဉ်ကိုဖျားရဲ့ဝိညာဉ်နဲ့မျိုးတူအောင်တွေ့ဝိညာဉ်ကိုဖျားရဲ့ဝိညာဉ်နဲ့မျိုးတူအောင်ခံစင်းထားတယ်ခံစင်းထားတယ်ဖျားစီကဖုံးတကိုခံလို့ရအောင်ဖျားစီကဖုံးတကိုခံလို့ရအောင်ပြင်စင်ထားတယ်ပြင်စင်ထားတယ်လူဟာဒီကျူးလွန်တဲ့အခါလူဟာဒီကျူးလွန်တဲ့အခါငါစုကလူရဲ့ခန္ဓာကိုယ်ထဲဝင်သွားတော့အဲ့ဒီခန္ဓာကိုယ်ကသူတာဖြစ်ထောက်ပြသွားတယ်အဲ့ဒီခန္ဓာကိုယ်ကသူတာဖြစ်ထောက်ပြသွားတယ်ငါစုရဲ့အသက်ကခန္ဓာကိုယ်ထဲရောက်သွားတယ်ငါစုရဲ့အသက်ကခန္ဓာကိုယ်ထဲရောက်သွားတယ်ဒါကြည့်မတူဘူးအခုဖျားပါလို့နေတယ်ဆိုတော့ພັນစင်ຄັນດູເທມາພັນစင်ຄັນດູເທມາພັນစင်ຊິນອີພັນစင်ຊິນອີຄົງດູກູປິຍາວຄິດປິດີເລຄົງດູກູປິຍາວຄິດປິດີເລພັນစင်ຄັນດູເທມາພັນစင်ຄັນດູເທມາພັນစင်ຊິນຈິຈິນກຣຸນາວຄິດປິດີເລພັນစင်ຊິນຈິຈິນກຣຸນາວຄິດປິດີເລພັນစင်ຄັນດູເທມາພັນစင်ຄັນດູເທມາພັນຊິນຊິນຕັນຊິນຈິນພ່ອມມາຊິນພິເປີນີ້ເດພັນຊິນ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 ຊິນຍະອາຍຊິນຕັນປິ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 ລະເດພັນຊິນບາຈောက်ພະຍາຫາບາຈောက်ພະຍາຫານາຍງານແລ້ຊິເດນາຍງານແລ້ຊິເດကောင်းကင်ဘုံပြင်လဲရှိတယ်ကောင်းကင်ဘုံပြင်လဲရှိတယ်စီစိန်လဲရှိတယ်အစေကံကြုံညာစွာလဲရှိတယ်အစေကံကြုံညာစွာလဲရှိတယ်ကာယအိတ်ချမ်းတဲ့နိုင်ငံလဲဖြစ်တယ်ဘာကြောင့်အဲ့ဒီစီစိန်စွန်ပြောဒုက္ခများတဲ့လူแท้ဟုတ်လားGod became man. God became man. You make man God. God became man. God became man. You make man God. You make man God. Amen. Yaga lula phit chin di. Yaga lula phit chin di. Lugo phya ye yi chin ne. Lugo phya ye yi chin ne. Phya ye phou ne go ne. Phya ye phou ne go ne. Phya ye atat ne.ဘုရားကလူလာဖြစ်ခြင်းသည်လူကိုဘုရားရဲ့အသက်နဲ့ရှင်စေဖို့ဘုရားကလူလာဖြစ်ခြင်းသည်လူကိုဘုရားရဲ့ဖုံးတကိုယ်နဲ့ရှင်ဖို့ဘုရားကလူလာဖြစ်ခြင်းသည်ဘုရားရဲ့တန်ရှင်ခြင်းဖြတ်မှတ်ခြင်းနဲ့ရှင်ဖို့ဘုရားကလူလာဖြစ်ခြင်းသည်ဟန်စင်းခံရှိကPansin Shin Shin Pansin Khan Kaora Gani Pansin Khan Kaora Gani Pansin Shin Yi Kaora Dain Pipo Pansin Shin Yi Kaora Dain Pipo Pansin Shin Yi Kaora Ha Pansin Shin Yi Kaora Haພັນສິນຄໍາຮູ້ພັນສິນຄໍາຮູ້ຂອບຢ່າງທີ່ມີຊິຂອບຢ່າງທີ່ມີຊິພະຍາຍແຍພົ່ງລູກໂພພະຍາຍແຍພົ່ງລູກໂພຢໍໃນບໍ່ກົງໃນມັນຄັນໃນຢໍໃນບໍ່ກົງໃນມັນຄັນໃນພະຍາຍແຍຕັນຊິນຈິນພ້ອມມາຊິນພະຍາຍແຍຕັນຊິນຈິນພ້ອມມາຊິນບໍ່ຢໍໃນບໍ່ກົງໃນມັນຄັນໃນຢໍໃນບໍ່ກົງໃນມັນຄັນໃນພະຍາທິກິນແຍຈ່ວຍວ່າຊິນພະຍາທິກິນແຍຈ່ວຍວ່າຊິນບໍ່ຢໍໃນບໍ່ກົງໃນມັນຄັນໃນຢໍໃນບໍ່ກົງໃນມັນຄັນໃນလူတွေကိုဝေပေးလီလီပေးလီလီပေးလီလီလူတွေကိုဝေပေးလီလီပေးလီလီဘယ်တော့မှမလျော့တော့ဘယ်တော့မှမကုန်နိုင်ဘယ်တော့မှမကုန်နိုင်အဲ့ဒီဘုရားတခင်ရဲ့ဖုံးတကူကိုဒီဘုရားသားကလက်ပြီးတော့ကလောကလုံးကိုပေးလိုက်လူဘဏ္ဍတန်းကိုပေးမယ်ပေးတာပေးကိုယ်ထဲမှာလျော့သွားဘုရားရဲ့ချစ်ခြင်းလူထဲမှာလက်ခံလိုက်ပြီးပပပေါ်မှာရှိတဲ့လူဝေပေးလိုက်ကိုယ်ထဲမှာရှိတဲ့ဘုရားရဲ့ချစ်ခြင်းဘယ်တော့မှမလျော့ဘူး။အာမင်။ဘုရားမှာရှိတဲ့ဘာဝရကြီးဘုရားရှိတဲ့ဘာဝရကြီး
แค่ซีมาขายาแค่ซีมาขายามาโยนนะโยนมาโปงนะโปงนะมาขานะมาขานะตะกูออกสูเรกบามานี้ตะกูออกสูเรกบามานี้อะกูโดนีราตะกูออกสูเรกเนี่ยนี้นี่นะဒါပေမဲ့ဖျားစကဖန်စင်းခံမဟုတ်တော့ဖျားစကရည်ချင်းတွေဟာဖျားစကရည်ချင်းဟာခိုးလို့မရခိုးလို့မရလူရဲ့ဝိညာဉ်ထဲမှာစိတ်ထဲမှာခန္ဓာထဲမှာလူရဲ့စိတ်ထဲမှာခန္ဓာထဲမှာဖျားခင်ဖြစ်ပြီးနေဖျားခင်ဖြစ်ပြီးနေဖျားခင်ကဖျားတိုင်းဖြစ်စီနေတယ်ဖျားတိုင်းကဖျားတိုင်းဖြစ်စီဖျားဖြစ်နေတဲ့တိုင်းကိုယ်ကိုဖြစ်စီပေးနေတယ်ဖျားတိုင်းကဖြစ်စီအခုလက်ခံထားတဲ့အရာဟာလောကမှာမကြင်လောကမှာမကြင်တပါဆက်ပါပေါ်တပါဆက်ပါပေါ်ပါဝရပါပေါ်အာမေန်ဒီပုဂ္ဂိုလ်ဖျားထဲ့ပြီးနေတာဟာအခိုးမခိုးနိုင်တဲ့အရာကိုထဲ့ပြီးနေတာဟန်စင်ခံမဟုတ်တဲ့ဖျားရဲ့ဟန်စင်ခံမဟုတ်တဲ့ဖျားရဲ့အကြီးချင်းပုံကိုများကိုအကြီးချင်းပုံကိုများကိုဟန်စင်ခံလူထဲမှာထဲ့ပြီးနေတယ်ဟန်စင်ခံလူထဲမှာထဲ့ပြီးနေတယ်အဲ့ဒါပဲသာဝရတိလူတွေပေးတဲ့ဖို့လူတွေပေးတဲ့ဖို့လူတွေပေးတဲ့အတ္တတွေလူတွေပေးတဲ့အတ္တတွေလူတွေတင်တဲ့သက်္ခာလူတွေတင်တဲ့သက်္ခာလူတွေပေးတဲ့ဒေါက်တာဘွဲ့လူတွေပေးတဲ့ဒေါက်တာဘွဲ့အာလူကတင်ချင်နေမှာပါပဲဖြုတ်ချီပဲတန်ဖိုးမရှိဘုရားရဲ့နိုင်ငံထဲကိုလူပေးတဲ့ပညာယူသွားလို့မရဘူးဖျားရဲ့ပညာဟာဖျားရဲ့ပညာဟာဟောရဟောရမညော့နိုင်မကုန်နိုင်မဖောက်ပြန်နိုင်မညော့နိုင်မကုန်နိုင်မဖောက်ပြန်နိုင်မမေ့နိုင်မမေ့နိုင်အဲ့ဒီလူထဲမှာဖြည့်ပေးနေတိုင်းနေတိုင်းဖြည့်ပေးနေတယ်နေတိုင်းဖြည့်ပေးနေတယ်အဲ့ဒီပညာဖျားရဲ့ပညာဟာဖျားရဲ့ပညာမမေ့နိုင်မပြောင်းနိုင်မမေ့နိုင်မပြောင်းနိုင်ဘိုးမခံရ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 နိုင်ဖျားရဲ့ပညာဖျားရဲ့ပညာဒီမှာအဲ့ဒီဖျားပြီးတဲ့ပညာကိုဖို့ထရပညာလူ့ယူသွားလို့ပေါ်သွားလို့ရဖြည့်စည်းပြလို့ရပို့ထဲမှာလက်ခံလက်ခံပြီးစင်ဟောရတူတော့ကဲဒီပြားဆရာရထားတဲ့ဘုရားရဲ့ပညာသူတပါးကိုဝေပင်းဝေပင်းဝေပင်းရော့သွားဘူးပွားသွားတယ်ရော့မသွားဘူးပွားသွားတယ်ပေးလီလီပေးလီလီပွားလီလီပွားလီပေးလီလီပေးလီလီပို့ထဲမှာများလီပို့ထဲမှာများလီရော့သွားရော့သွားအခုနောက်ခမဆောင်းနော်ဟန်စင်ကပါဝရမဟာဟန်စင်ကပါဝရမဟာဟန်စင်စီအီပါဝရတို့ဟန်စင်ခံထောရမဟန်စင်ခံထောရမဟန်စင်ခံမဟုတ်တော်ထောရတို့ဟန်စင်ခံမဟုတ်တော်ထောရတို့အတိတ်ထောရမအတိတ်ထောရမအနာဂတ်ထောရတို့အနာဂတ်ထောရတို့အတိတ်ထောရကအတိတ်ထောရကဟန်စင်ချင်းမတိုင်မီကဟန်စင်ချင်းမတိုင်မီကဟန်စင်ခံအားလုံးတပါပုံကီနာဟန်စင်ခံအားလုံးတပါပုံကီနာ
나가 타오라도 피야예 피야 칠대 피야 칠대 칠두 피야 칠대 칠두 빵디러 빵디러 타오라신바 타오라신바네 피야네 루 피야네 루 그 빵디시대 피 빵디시대 ติดผิดตัวติดผิดตัวตะอู้เนี่ยผิดตัวตะแต่เนี่ยเวชินตะแต่เนี่ยเวชินพญาเยอัตตะตะแต่เนี่ยเวชินตัวเลยพญาเยอัตตะตะแต่เนี่ยเวชินตัวเลยเอ้อล่ะพญาเยเวเจเอ้อล่ะพญาเยเอ้อล่ะพญาเยหลุรอเอ้อล่ะพญาเยสีมาเกย ญาณเยสีตนามิตรานิญาณเยสีตนามิตรานิกุกูยะสีจินเนกุกูยะสีจินเนกุกูพญายะสีจินเนกุกูยะสีจินเนพญากูเวยะสีจินเนพญากูเวยะสีจินเนญาณเนเวตูสีจินเน ญาณအတိုင်းပဲဖြစ်စေခြင်းနဲ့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 ญาณအတိုင်းပဲဖြစ်စေခြင်း
ဆောင်နိုင်နေဘုရားရဲ့ကိစ္စဆောင်နိုင်နေဘုရားကိုယ်တိုင်ပဲလုပ်ပေးနိုင်နေဘုရားကိုယ်တိုင်ပဲလုပ်ပေးနိုင်နေဘုရားရဲ့ရွယ်ချက်ကိုဘုရားကိုယ်တိုင်ပဲကောင်းခဲ့ဖို့တယ်ဘုရားကိုယ်တိုင်ပဲကောင်းခဲ့ဖို့တယ်ဘုရားပဲလုပ်ပေးနိုင်နေဘုရားကိုယ်တိုင်ပဲလုပ်ပေးနိုင်နေဘယ်သူမှစူးစားလို့မရနိုင်ဘူးဘယ်သူမှကျင့်လို့မရနိုင်ဘူးဘုမဆူတောင်းလို့မရနိုင်ဘူးဘုမယုံလို့မရနိုင်ဘူးဘုမယုံလို့မရဘူးဘသူမှကုသိုလ်နဲ့မဖြစ်နိုင်ဘူးဘယ်အဖွဲ့အစည်းကြောင့်မှကိုယ်ကိုဖြစ်အောင်လုပ်မပေးနိုင်ဘူးဘယ်အဖွဲ့အစည်းကြောင့်မှကိုယ်ကိုဖြစ်အောင်လုပ်မပေးနိုင်ဘူးဘုရားကိုယ်တိုင်ပဲဘုရားကိုယ်တိုင်ပဲကိုယ်ကိုဖြစ်စေဘုရားကိုယ်တိုင်ပဲဘုရားကိုယ်တိုင်ပဲကိုယ်ကိုဖြစ်စေတယ်ဘုရားရည်ရွယ်ချက်ကိုဘုရားရည်ရွယ်ချက်ကိုကိုယ်တက်တာမှာပြည့်စုံအောင်ပြည့်စုံအောင်ဘုရားကိုယ်တိုင်ပဲလုပ်ပြီးဘုရားကိုယ်တိုင်ပဲလုပ်ပြီးဘုရားလူတော်ကိုဘုရားလူတော်ကိုကိုယ်တက်တာမှာကိုယ်တက်တာမှာပြည့်စုံအောင်ပြည့်စုံအောင်ဘုရားကိုယ်တိုင်ပဲလုပ်ပြီးတာဘုရားကိုယ်တိုင်ပဲလုပ်ပြီးတာလူရဲ့調査ဆွမ်းဆောင်ခြင်းဖြင့်လူရဲ့調査ဆွမ်းဆောင်ခြင်းဖြင့်ဘုရားရဲ့စင်ကိုတက်ဖို့ဘုရားရဲ့စင်ကိုတက်ဖို့ဆရာမဆွေချမ်းစီကိုရဲ့ဆွမ်းဖြင့်ကိုရဲ့ဆွမ်းဖြင့်ကိုရဲ့ချမ်းစီကိုကိုရဲ့ချမ်းစီကိုဘုရားတိုင်ဖြစ်အောင်ဘုရားတိုင်ဖြစ်အောင်ကျိုးစာကျင့်ကြံခြင်းသည်ကျိုးစာကျင့်ကြံခြင်းသည်ဘာသာရေးဘာသာရေးနတ်ဆွေအကျံစီဖြစ်နတ်ဆွေအကျံစီနတ်ဆွေနီလာဖြစ်တယ်နတ်ဆွေနီလာဖြစ်တယ်ဘာသာရေးဆိုတာဘာသာရေးဆိုတာပုဂ္ဂိုလ်တို့ပုအကျင့်ပုကောင်းဖြင့်ပုဂ္ဂိုလ်တို့ပုအကျင့်ပုကောင်းဖြင့်ဘုရားစီကမျက်နှာသာရဖို့ဘုရားစီကမျက်နှာသာရဖို့ဘုရားစီကကောင်းချီးရဖို့ဘုရားစီကကောင်းချီးရဖို့ဘုရားစီကဘုရားကိုဟာဖြစ်ဖို့ကိုဟာဖြစ်ဖို့အဲ့ဒါပါဒါယေလူရဲ့စိတ်ကိုလူရဲ့စိတ်ကိုလူရဲ့ကြင်ကြံကြိုးစားခြင်းဖြင့်လူရဲ့ကြင်ကြံကြိုးစားခြင်းဖြင့်ဘုရားဟာကိုဟောဟာဖြစ်အောင်လုပ်ဖို့ဘုရားဟာကိုဟောဟာဖြစ်အောင်လုပ်ဖို့ဘုရားပိုင်ကိုဟောပိုင်ဖြစ်ဖို့ဘုရားပိုင်ကိုဟောပိုင်ဖြစ်ဖို့ကျင့်ကြံကြိုးစားခြင်းသည်ကျင့်ကြံကြိုးစားခြင်းသည်တော့ဟ
ผู้นั้นสวยจังสิเพียงพระองค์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 นั้นสวยจังสิเพียง
ဖျားပိုင်ပူပိုင်ဖြစ်ဖို့ဖျားပိုင်ပူပိုင်ဖြစ်ဖို့ကျန်ပန်ကျူစာခြင်းဒီကျန်ပန်ကျူစာခြင်းဒီခိုးကျန်ခိုးရီခိုးရီသူပစ္စကတ်ထွက်လာရင်သူစိတ်နှလုံးထဲမှာပါရှိရဲ့ဆိုတာကိုကြားတယ်သူပစ္စကတ်ထွက်တယ်သူစိတ်နှလုံးပါရှိရဲ့ဆိုတာတန်တယ် ဘာသာရေးဆိုတာတစ်ခုခရိယံဆိုတာဘာသာရေးမဟုတ်ခရိယံဆိုတာဘာသာရေးမဟုတ်လောကယာမင်းမလောကယာကိုကျင့်ရမင်းမကျင့်ရမှုဆိုတာခရိယံမဟုတ်လောကယာမင်းမလောကယာကိုကျင့်ရမင်းမကျင့်ရမှုဆိုတာခရိယံမဟုတ်ခရိယံဆိုတာဘာသာရေးမဟုတ်ခရိယံဆိုတာဘာသာရေးမဟုတ်ခရိယံဆိုတာကျင့်ရမင်းမကျင့်ရမှုဆိုတဲ့စကားခရိယံမဟုတ်ခရိယံဆိုတာဘာသာရေးမဟုတ်ခရိယံဆိုတာကျင့်ရမင်းမကျင့်ရမှုဆိုတဲ့စကားခရိယံမဟ
대단히 크리스도 아대신 다만 대단히 하야 아대신 마신의 리모 마테마 피아신 마테마 피아신 에라 크리아 에라 크리아 후아치야메 디아샤와메 후아치야메 디아샤와메 에라 크리아 에라 바다이 바다이 수라 쨍쨍 아멘 ကျင့်ရမယ်လုပ်ရမယ်ကြည့်ရမယ်အဲ့ဒါအားလုံးပါတာရေယေရှုခရစ်ဤသာသနာနှစ်ပိုင်းစီဘုရားသားတော်ကိုဖျားစီတော်ပြန်ပါပထမတစ်ခေါက်စီလို့တော့မှာလူအဖြစ်စီတော်မြေပေါ်သာသနာမှာ လူတွေရဲ့အမင်္ဂလာကျင့်ခြင်းအဖြစ်ကြွေးကိုစတယ်အနုလက္ခဏအစုံတတ်တယ်ဆိုတာကအကုသို့အမင်္ဂလာဒေတံကျင့်ခြင်းကိုမကောင်းတာမှန်သမျှလွန်ခဲ့တဲ့နှစ်၄00လွန်ခဲ့တဲ့နှစ်၄00မှာလူတွေပေါ်မှာကြားရောက်နေတဲ့အမင်္ဂလာကျင့်ခြင်းအားလုံးမကောင်းတာကိုယေရှုရဲ့ထည့်ပြီးတော့အစုံတတ်တယ် အဲ့ဒါအတွက်မြေပေါ်သာသနာလုံးဆက်တုံးနှစ်ခွဲ့တေချင်းကနေပြန်ရှင်တဲ့အခါမှာဒီမှာအဆုံးတတ်တာတစ်ခုတေချင်းကနေပြန်ရှင်တဲ့အခါမှာအစပြုတာနောက်တစ်ခုဖြစ်သွားတယ်အဲ့ဒီအစဟာအဆုံးရှိတော့ဘူးဒီဘက်ကအစအစ်တဲ့တော့အစဟာ အဆုံးရှိတော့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 အဆုံးရ
ก้องเกียงปูมาตาตนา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 อเมียนซงก้องกีอเมียนซงก้องกีอเมียนซงปลินบอมาอเมียนซงปลินบอมาเยซูคริสต์เยซูคริสต์ก้องเกียงมาญีจีปอมาซีซีเดเมอานาตโกกูยะเรอ
Nên anh ngàn sử lúc và lúc bạch quyên chi đoà đề. Nên anh ngàn ngủ bạch. Nên anh ngàn ngủ bạch nhé phía. Đi chinh anh xa. Ê đó, đi công kiếm bồ tà tà nà chà mà. Ê đi, Ê chú kri tì. นกูควยพี่รอนกูควยพี่รอนั่นไหนงามันนี่พี่รอนั่นไหนงามันนี่พี่รอจะเปลี่ยนให้ลุลุจีอ้องดงอ่ะอลุลุนี่ไม่ใช่หรอกจับละอ้องเนี่ยนี่เนี่ยอย่าลุงเนี่ยลุยงเนี่ยมาดิอ้องเนี่ยนี่กันโกโกอ่ะพี่จ๋าอ้าวกูเส้นอ่ะพี่รอดูเยอะแท้ก็ ดูเอ๊ะปิงอ่ะดูเอ๊ะปิงอ่ะอลุลุพี่รอเนี่ยๆๆๆตัวเนี่ยๆๆก็ได้ดูมันนี่ดูมันนี่ก็ได้ยินติดจ้ะรอได้ยินติดจ้ะรอติกูงามซ้อติกูงามซ้อติกูปี้ๆมาติกูปี้มาอ่าดิเตเนี่ยดูนี่เลยมาดิเตเนี่ยมาดิเตแม่มานี่เลยมาดิเตแม่มานี่เลยมาดิเตแม่มานี่ เดี๋ยวนี้ง่ายเปิดตัดที่ขันยิ่งอาจิเต็นเปิดตัดที่ขันอาจิเต็นเปิดตัดที่ขันเดี๋ยวนี้ง่ายเปิดไม่เสียยิ่งอาจิเต็นเปิดเสียงอาจิเต็นเปิดเสียงมาจีที่เบี้ยยาวหลายยิ่งขยะกับลู่เย่ตัวส่งวิญญาณเท่านี้เสกเทวุเสกันนี้ขนาดกูเอว ขนาดกูว่านี่จะเส้นอะไรแม่กูอะไรลูกที่เขี้ยวแกขามาพี่ยากาลูกเทมาลาโปนีดีลูกเทมาลาโปนีดีอังกฤษลู secret place เยาวเนียประเดี๋ยวเขาโน้มกันเนียเวสี 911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 
တယ်ဘုရား၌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 ဒါဝိတ်ကတရားတိဘုမစစ်တကြီးတတ်လုံးတိုင်းနဲ့ချီပြီးတော့စစ်တပ်ပြလာသူ့ကိုတော်နေလို့ရှာနဲ့စစ်တကြီးသူ့ရောက်ခမရှောလူမင်းကသူ့တမီးကိုပေးစားပြီးတော့ဒါဝိတ်ကိုတတ်ဖို့ရွယ်ချက်နဲ့ပေးလာဒါဝိတ်ကို20နှစ်တကြီးလိုက်တာဒါဝိတ်ထွက်ပြေးလိုက်တာထွက်ပြေးလိုက်တာကြီးစရာမရှိဘူးကြီးစရာကိုမရှိတာတတော်လုံးတတော်လုံးကြီးစရာမရှိတာပြင်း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 နဲ့ဖျားတဲ့ရောက်ပါတယ်ကြီးဒါဝိတ်ကပြင်းပြင်းနဲ့ဖျားတဲ့ရောက်ပါတယ်သူတိရဲ့ဖျားတဲ့လည်းရောက်ကောသူပုံးနေတဲ့ကူထဲကိုသူ့ကိုလိုက်တပ်ဖို့ရှောလူမင်းကအဲ့ဒီကူထဲမှာဝင်ပြီးတော့အီအီပါအဲ့ဒီအီအီပါနေလို့မှဒီကသူစိတ်ထဲမှာတန်ရပေါ်ရတာတာမီပြောတာဒါနဲ့သူထဲမှာတိတတ်လို့ဖြစ်အဲ့ဒါနဲ့သူဝတ်ထားတဲ့ဝတ်ယုံတစ်ပိုင်းကိုဖြတ်လိုက်ရှောလူမင်းအပြင်လဲထွက်သွားမှသူအပြင်ကပေါ်ပြီးတော့အဲ့ဒီတစ်ပိုင်းကိုပြတယ်အဲ့ဒီခါကျတော့ရှောလူမင်းကတူတောင်းပန်တယ်။ဒါနဲ့ရှောလူမင်းထဲမှာတတ်ချင်တဲ့စိတ်ဆိုတာတစ်ချိန်လုံးရှိပြီ။လိုက်တတ်တဲ့သူကတတ်မ
နဲ့တတ်နေပြီးတော့နေ့တိုင်းနေ့တိုင်းလိုက်စားတတ်ဒါဝိတ်ကိုမမီမျက်စီမျက်စီတိမ့်နဲ့ချီတဲ့မျက်စီကဒါဝိတ်ကိုမမီအားကြောင့်လဲဒါဝိတ်ကိုဖျားသခင်ဖွက်ထားတယ်ဖျားနိုင်ဖွက်ထားတယ်ဖျားနိုင်ဆိုတာလူပုံးနဲ့ညာလူတွေ့လုံးချုံနေမြာလူတွေ့လုံးချုံနေမြာလူတွေ့ရင်တက်ချင်းရတဲ့မြာလူပုံနေမြာဖြစ်တယ်ရန်သူမမြင်နိုင်ဘူးဘယ်အဲ့ဒါဓမ္မဟောင်းတော့ဒီတနေရာပဲရှိတယ် secret place လို့ခေါ်တယ်ဘယ်တင်ရင်တက်ရောက်လာတဲ့ခါ secret place ဖြစ်နေရဖြစ်သွားတယ်ဒီနေရာမှာမှတ်တာတွေ့646 646မတဲ6ငယ်6လူရဲ့တွင်းဆုံးဝိညာဉ်ထဲမှာဝိညာဉ်ထဲမှာဘုရားကပုံနေနေရာဖြစ်တယ်ဘုရားပုံနေနေရာဖြစ်တယ်အဲ့ဒီမှာမတဲ6မှာပြောတယ်ဒါကြောင့်မလို့တင်ဒီဒါနာပြုရင်ပွဲတပင်လုပ်ပြီးတော့လမ်းပြီးမှမလုံနဲ့လူမြင်အောင်မလုံနဲ့လူမြင်ကောင်းအောင်မလုံနဲ့တည့်ရခဟာအတွင်းဆုံးအခန်းထဲမှာလူရဲ့ဝိညာဉ်တည့်ရဝိညာဉ်အတွင်းဆုံးအခန်းမှာရှိတယ်ဒီဖတ်ကြားပါလေနေစတော့လာလို့ဒီကြားပါတလောက်တော့ပေါ်ဆောင်ပြပါဒီတဲမှာဘုနာထောင်နေတယ်အဲ့တော့လူကြားကောင်းအောင်လူမြင်ကောင်းအောင်မလုံးနဲ့မြင်ထားတည်ပါမတဲ6ဒီ6မှာပြောတယ်အဲ့တော့ပတိယတိရောက်ခိရောက်လာရင်ပြွေးဝဲနှနေရာရှိတယ်911ဆိုတာ911ဒီပုံနဲ့ညာ646ဆိုတာ646ဘုရားပုံနေတယ်ညာနှစ်2000လုံးဘုရားကပုံပြီးတော့လှုပ်လှုပ်တယ်တိတ်တိတ်ခလီလှုပ်လှုပ်တယ်ဒုတိယချိန်ကြွလာရင်ဒီချင်းရှာရှာလှမ်းပြတယ်ကျင်ကျင်ရှာရှာလှမ်းပြလိုက်မင်းဒီကဘာလုံးမှာလူတိုင်းဖျောက်မယုံတဲ့လူလက်မခံတဲ့လူအပေါ်တို့မြင်သွားလိမ့်သူတို့တိသွားလိမ့်ဘယ်သူဟာကောက်ယူရဲ့ချောက်လဲဆိုတာအကုန်ပေါ်ဘယ်သူဟာရွှေငွေကြောက်ကောင်းလဲဆိုတာအကုန်ပေါ်အဲ့ဒီခါကျမှလှမ်းပြဒီချိန်ခံပြမယ်လို့စကလုံးရှိရင်မပြတဲ့အခါရှိတယ်လေဒီနှစ်2000ဟာမပြတဲ့အခါဘုရားသခင်ဖွက်ထားတဲ့ချိန်ဖြစ်ပုဂ္ဂိုလ်တခုချင်း၌ဘုရားနေဖို့အိမ်ဖြစ်ဘုရားနေဖို့အိမ်ဖြစ်ခံတော်လူကိုဘုရားရဲ့အိမ်ထဲမှာဘုရားကအပြည့်လက်ခံလိုက်ဘုရားရဲ့အင်တော်ဆိုတာဘုရားနဲ့သူတာသမီးအားလုံးပေါင်းအတူတကွနေဖို့ဘုရားနဲ့သူတာသမီးအားလုံးပေါင်းအတူတကွနေဖို့ဘုရားလောကမှာသာဝရနေဖို့ဘုရားရဲ့အင်တော်အစ်စ်ကလုံးနဲ့ပဲရှိဖိုင်အင်တော်အစ်စ်အလုံးမရှိတင်းထဲမှာတင်းထဲမှာတင်းရဲ့ဝိဉ္စိတ်ခန္ဓာထဲမှာတင်းရဲ့ဝိဉ္စိတ်ခန္ဓာထဲမှာဘုရားအတွက်နေစရာအိမ်ဖြစ်လက်ခံရင်ဘုရားအတွက်နေစရာအိမ်ဖြစ်လက်ခံရင်တင်းကိုဘုရားရဲ့အိမ်မှာလက်ခံတင်းကိုဘုရားရဲ့အိမ်မှာလက်ခံတယ်လက်ခံတယ်တင်ထဲမှာတင်ထဲမှာတင်ရဲ့ဝိညာဉ်စိတ်ခန္ဓာထဲမှာတင်ရဲ့ဝိညာဉ်စိတ်ခန္ဓာထဲမှာဖ
ဖရာကိုနေစရာအိမ်အဖြစ်လက်ခံရင်ဖရာကိုနေစရာအိမ်အဖြစ်လက်ခံရင်အဖာရဲ့အိမ်မှာတင့်ကိုလက်ခံတယ်ဖရာရဲ့အိမ်မှာတင့်ကိုလက်ခံတယ်ဟာဝရတူပြန်လာပါဘာအဖာမှာတဖပဲဖြစ်တယ်အဖာမှာတဖပဲဖြစ်တယ်သမီးသားစုပဲရှိတယ်သမီးသားစုပဲရှိတယ်ဒီကွာမြေပေါ်မှာအင်းတလုံးပဲရှိတယ်ဒီကွာမြေပေါ်မှာအင်းတလုံးပဲရှိတယ်ဒီကွာမြေပေါ်မှာအင်းတလုံးပဲရှိတယ်AD 39ခုနှစ်ကနေစပြီးတော့ခရစ်တော်နဲ့သူပြန်ရှင်တဲ့သူအားလုံးရဲ့ဝိညာဉ်ကိုခရစ်တော်ခန္ဓာကိုယ်ထဲသို့ခရစ်တော်ခန္ဓာကိုယ်ထဲသို့ဝိညာဉ်တော်ကပဋိစံတွင်လာတယ်ဝိညာဉ်တော်ကပဋိစံတွင်လာတယ်ဒီကောစနစ်ဒီကောစနစ်ခရစ်တော်ရဲ့ခန္ဓာကိုယ်အစ်စ်တစ်ခုပဲရှိတယ်ခရစ်တော်ရဲ့ခန္ဓာကိုယ်အစ်စ်တစ်ခုပဲရှိတယ်ခရစ်တော်ထဲမှာဘုရားသခင်ကိဝတ်တယ်ခရစ်တော်ထဲမှာဘုရားသခင်ကိဝတ်တယ်ခရစ်တော်ရဲ့ခန္ဓာကိုယ်ဟာရတ်ခင်ရဲ့အင်တော်ဖြစ်တယ်ရတ်ခင်ရဲ့အင်တော်ဖြစ်တယ်ရတ်ရဲ့အင်တော်မှာရတ်ရဲ့အင်တော်မှာအလင်းရှိတယ်အလင်းရှိတယ်စားစရာရှိတယ်စားစရာရှိတယ်လုံခြုံမှုရှိတယ်လုံခြုံမှုရှိတယ်အရာခတ်သိမ်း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 ဆုံးလင်းပြွားတယ်အဖာရဲ့အင်တော်ထဲမှာတင်နေရင်ချိုတဲ့ခြင်းမရှိရချိုတဲ့ခြင်းမရှိရဆင်းရဲခြင်းမရှိရဆင်းရဲခြင်းမရှိရအကြည့်အဲ့တော့အခုခေတ်ခြေစတော်ခေတ်မှာဖခင်ရဲ့အင်တော်ဗိမာန်တော်အစ်စ်နဲ့နေရာပဲရှိတယ်နေရာပဲရှိတယ်နဲ့နေရာပဲရှိတယ်နေရာပဲရှိတယ်ဇန္တာလေဟာတူရယ်ဇန္တာလေဟာတူရယ်ဇန္တာဟာအတူပဲဆိုတော့မပြောမချင်းကိုခရိယာနေရာမသိဘူးဘုမဆိုင်ဘုတ်မြင်တိုင်းအစ်စ်တင်အဲ့ဒီဆိုင်ဘုတ်တက်ထားလို့အစ်စ်ဖြစ်တာမဟုတ်ဘူးဘုရားပြောပြီးလူလည်းနဲ့ဆောက်လုပ်တဲ့ဆောက်ထဲမှာအသက်ရှင်တဲ့တန်ရှင်တဲ့ပြာမနေပါအသက်ရှင်တဲ့တန်ရှင်တဲ့ပြာမနေပါလူလက်နဲ့ဆောက်လုပ်တဲ့ဆောက်ဦးထဲမှာလူလက်နဲ့ဆောက်လုပ်တဲ့ဆောက်ဦးထဲမှာအသက်ရှင်တဲ့ဖန်ဆင်းရှင်ပြာမနေပါအသက်ရှင်တဲ့ဖန်ဆင်းရှင်ပြာမနေပါစစ်မှန်တဲ့ဘုရားရဲ့ဗိမာန်တော်ကိုစစ်မှန်တဲ့ဘုရားရဲ့ဗိမာန်တော်ကိုခရစ်တော်ကိုယ်တိုင်ကြည့်ဆောက်စင်မနဲ့ဘုရားရဲ့ပိတ်မတော်ကိုစင်မနဲ့ဘုရားရဲ့ပိတ်မတော်ကိုခရစ်တော်ကိုယ်တိုင်ကြည်ဆောက်တဲ့အဲ့ဒီအစ်စ်ထဲမှာဒါဝိဣဒါဝိတာဒါဝိတာယေရှုခရစ်ဤယေရှုခရစ်ဤနောက်လက်ဒီအတွက်နောက်လက်ဒီအတွက်နေဖို့နေအိမ်ဖြစ်တယ်နေဖို့နေအိမ်ဖြစ်တယ်ဒါဝိဒ်ဟာအသက်16နှစ်ကလေးကဒိုးကြောင်တာတော်တာတော်တာဒိုးကြောင်တာညတိုင်းညတိုင်းတော်ထဲမှာပဲအိမ်ညတိုင်းညတိုင်းတော်ထဲမှာပဲအိမ်တာအဲ့ဒီချိန်မှာဘုရားသူ့ကိုဘယင်ဖြစ်ပေတဲ့အသက်30ရောက်တော့သူဘယင်ဖြစ်လာတဲ့အခါဟာငါဘယင်ဖြစ်ဖို့လဲစုမတောင်းငါဘယင်ဖြစ်ဖို့လဲမကြံခံဘူးငါဘယင်ဖြစ်ဖို့လဲမလုပ်ငါဘယင်ဖြစ်ဖို့လဲငါမရည်ရွယ်ဘူးငါအခုဘယင်ဖြစ်လာဘာကြောင့်ဘုရားကဖြစ်စေလို့ဘုရားကဖြစ်စေလို့ဘုရားလူတော်ရှိလို့ဘုရားရှိညောင်းလို့ဘုရားရှိညောင်းလို့ဒါဝိတော်ဒါဝိတော်ကအခုခေတ်ခရိယာလို့မကြွားဘူးငါဆုတောင်းလို့သူပြောလားပြောဘူးမ
ငါယုံကြည်လို့လို့သူပြောလားပြောပါငါကုသိုလ်ကြောင့်ငါဘယင်ဖြစ်တယ်လို့ပြောလားပြောပါငါစူးစမ်းလို့ဖြစ်တယ်လို့ပြောလားပြောပါဒါဝိမပြောဘုရားတခင်ရတော်သားဘုရားရုပ်ရှင်မြို့ပေါ်ရောက်ဟုတ်ဩညာညာကြာရင် तू ကမြက်ခင်းပေါ်မှာမြက်ခင်းရသူ့ရဲ့မွေရအဲ့ဒီမြက်ခင်းပေါ်မှာ तू ကဖက်လက်လန်တင်းတဲ့ခါကျတော့ဟာကောင်းကင်ကကျယ်ဒီလာညင်းနေရအဲ့ဒီကျယ်ဒီလာညာညာညင်းနေတဲ့ဒါဝိကယေရုရှလင်မြို့နန်းတော်ထဲရောက်တဲ့ခါကျတော့ဟာမွေရအထူးကြီးနဲ့ဇိန်ကြကြနဲ့အဲ့ရဟာငါဒီလောက်တော့ငါစင်ကြကြနေတယ်။ဘာရဲ့ဖျားပဲမှလေတော့မှဖြစ်တဲကူကြီးမှဖြစ်ဟာငါကျတော့နန်းတော်ကြီးမှနေတယ်ကြီးကြီးကျယ်ကျယ်နဲ့နေတယ်ငါကိုပရင်ဖြစ်ချီတော့ပြဖျားတဲကလေးထဲမှနေရတယ်ရွာကလေးမှနေရတယ်အဲ့ဒါနဲ့သူကချမ်းစီအဲ့ဒီဖျားအတွက်ဒီမြို့တော်ကြီးမှာအမြင့်ဆုံးနေရာစီပုံတော်မှာအကောင်းဆုံးနေရာမှာမြို့ကြည့်လိုက်ရင်ဟာနေရာတိုင်းကိုမြင်ရတယ်အဲ့ဒီအကောင်းဆုံးနေရာကဘုရားရဲ့ဒီတော်ကိုငါသိဆုံးဘုရားပရောဖက်ကိုဆိုတာမြင်ဆောက်တာငါမလိုချင်ဘူးမြင်ရင်လက်ကတွေးတော်နေလည်းဖြစ်တယ်ဒါကြောင့်လို့မြင်ဆောက်တာကငါလက်မခံဒါပေမဲ့မြဲစေတနာတို့ကလက်ခံမြဲစေတနာကိုမင်းသားလက်ထက်ကြမှာဆောက်ပြီ။ငါကငါအိမ်လိုချင်တယ်လို့ငါမတောင်းမဆိုရနဲ့။ငါနေ့ကိုမခိုင်းမင်းနဲ့မြဲစေတနာရှိတယ်။မြဲစေတနာအတွက်ငါလက်ခံ။မြဲသားစင်ကြီးစက်ပဲအိမ်ပေါ်မှာတိဆောက်ဒီတာစင်ကြီးဆက်ကနေပဲပယင်းချစ်ပြန်ပြီအေးဒါဝိရဲ့မျိုးဆက်ကနေပဲပယင်းပေါ်တော့ဒါဝိရဲ့မျိုးဆက်ကနေပဲပယင်းချစ်ရှောင်းလူသားရီပြင်ချက်ပြမပြီးတော့အခုခရယာဖွဲ့ချတည်နေအဲ့တော့ယေရှုသည်ဒါဝိတာဖြစ်ဒါဝိတာဖြစ်တယ်အဲ့တော့2000ပြည့်တဲ့ခါမှာလူသားယေရှုကလူသားယေရှုကဆင်းလာပြီးတော့ဒါဝိတာဖြစ်ဒါဝိယရာစပ်ပြင်ပေါ်မှာဒါဝိယရာစပ်ပြင်ပေါ်မှာဘယင်ဖြစ်ဘယင်ဖြစ်ဘယင်တကာရဲ့ဘယင်ဖြစ်ဘယင်တကာရဲ့ဘယင်ဖြစ်ဖြစ်ထောင်ဘုဆိုးမယ်ဖြစ်ထောင်အဲ့တော့ဘယင်ဖြစ်တဲ့လူလဲဒါဝိယတာပဲဘယင်တကာလဲဒါဝိယမျိုးယိုးပဲကြည်အဲ့တော့အဲ့ဒီဘယင်မျိုးယိုးနေတဲ့အိမ်ကိုကြည့်အဲ့ဒါထာဝရတည်တဲ့ဘုရားရဲ့နေအိမ်။ဘာမြေပေါ်မှာဘုရားရဲ့ထာဝရနေအိမ်ဘယ်နဲ့လုံးရှိလို့လဲတလုံးပဲရှိအစ်စ်တလုံးပဲရှိအဲ့ဒီအစ်စ်တလုံးကထာဝရတည်ပါ AD 30နဲ့စတည်တာဒီလိုဆိုရင် AD ဒီဘက်မှာGod is homeless. God is homeless. ဆရာဒီကဘာမြေပေါ်မှာညင်တက်တဲ့နေရာတနည်းမှမရှိဘူး။ညင်တက်တဲ့နေရာတနည်းမှမရှိဘူး။လုံခြုံတဲ့နေရာတနည်းမှမရှိဘူး။လုံခြုံတဲ့နေရာတနည်းမှမရှိဘူး။ဘုရားနဲ့သူသားတွေ့ဘုရားနဲ့သူသားတွေ့အတူနေဖို့နေအိမ်နေအိမ်မရှိဘူး။နေလေထောင်လုံးလုံးနေလေထောင်လုံးGod is homeless. God is homeless. ဒီခေတ်ကြမှာဒီခေတ်ကြမှာအဖာရဲ့အိမ်တော်ကိုအဖာရဲ့အိမ်တော်ကိုကိုယ့်ရဲ့ဝိညာဉ်ကိုယ့်ရဲ့ဝိညာဉ်စိတ်နဲ့ခန္ဓာနဲ့တဆင့်စိတ်နဲ့ခန္ဓာနဲ့တဆင့်ဖြစ်တော်တည်ဆောင်ဖြစ်တော်တည်ဆောင်
ခရစ်တော်ကိုယ့်ရဲ့ဝိညာဉ်စိတ်ခန္ဓာနဲ့တဆင့်အခြားလူကိုပြောင်းလဲစေပြီးတော့မှအဲ့ဒီလူရဲ့ဝိညာဉ်ကိုခရစ်တော်၌တည်စေတယ်ခရစ်တော်ဤခန္ဓာကိုယ်ဆိုတာဖာရည်နေဖြစ်တဲ့ဖာရည်နေတဲ့ကိုယ်ထဲမှာလာနေတဲ့ခရစ်တော်ဒီကိုယ်စိတ်ခန္ဓာကိုယ်နဲ့တဆင့်ဘုရားသခင်ရဲ့ဗိမာန်တော်အတွက်ကုန်ကြမ်းရဖို့အခြားသူရဲ့ဝိညာဉ်ကိုပြောင်းလဲစေပြီးခရစ်တော်၌တည်စေခရစ်တော်၌တည်တော်လူအလုံးရဲ့ဝိညာဉ်သည်ခရစ်တော်၌တည်တော်လူအလုံးရဲ့ဝိညာဉ်သည်ဘောင်းတစီဘောင်းတစီခရစ်တော်ရဲ့ခန္ဓာကိုယ်ဖြစ်လာတဆူပြီးတော့စစ်မှန်တဲ့ဘုရားရဲ့အိမ်တော်ဖြစ်လာတယ်အဝရဘုရားရဲ့အိမ်တော်ဟာဒီကဘာပေါ်မှာတင်ဒီအဖဖျားအိမ်တော်ကိုအဖဖျားအိမ်တော်ကိုဒီဆောက်ဖို့ဒီဆောက်ဖို့တင်ရဲ့ဝိညာဉ်စိတ်ခန္ဓာကိုတင်ရဲ့ဝိညာဉ်စိတ်ခန္ဓာကိုခရစ်တော်အားမှအနှံ့မြင်ခရစ်တော်အားမှအနှံ့မြင်တင်ဒီအချိန်ဆွမ်းပါဒါကိုတင်ရဲ့ဆွမ်းပါဒါကိုအဖအိမ်တော်ဆောက်ဖို့အဖအိမ်တော်ဆောက်ဖို့တင်မှာအနှံ့မြင်တင်မှာအနှံ့မြင်ဖျားကို homeless ဖြစ်စေတော်သူဒီဖျားကို homeless ဖြစ်စေတော်သူဒီကိုယ်တိုင် homeless ဖြစ်ကိုယ်တိုင် homeless ဖြစ်စေဖျားကိုဖျားကိုဒီကဘာပေါ်မှာဒီကဘာပေါ်မှာနေပျော်ွယ်အိမ်နေပျော်ွယ်အိမ်ခရစ်တော်ကြီးဆောက်ခြင်းထဲမှာခရစ်တော်ကြီးဆောက်ခြင်းထဲမှာတင်ရဲ့ဝိညာဉ်စိတ်ခန္ဓာကိုမအပ်နိုင်ရင်အဖဖျားကိုအဖဖျားကိုဟုံးနက်ဖြစ်စီရဲ့အတွက်ကြောင့်ဟုံးနက်ဖြစ်စီရဲ့အတွက်ကြောင့်အင်းကိုယ်လည်းဟုံးနက်ဖြစ်မယ်ဒီကိုယ်လည်းဟုံးနက်ဖြစ်မယ်ဒီခေတ်မှာယေရှုခရစ်လုပ်နေတဲ့အရေးအကြီးဆုံးတော့လောက်ဟာဒီခုပဲဒါလေးဖျားပြားအင်းတော်ကိုတိဆောက်နေသည်ဆိုအရေးကြီးဆုံးအလုပ်ဟာပါလေဘယ်သူတိဆောက်နေတယ်လဲကိုယ့်ရဲ့ဝိညာဉ်စိတ်ခန္ဓာကိုယ်ဝန်ကြီးတဆင်ခရစ်တော်တိဆောက်နေသည်ကုန်ကြမ်းဟာကဲတင်ခြင်းရတဲ့လူရဲ့ဝိညာဉ်နဲ့တိဆောက်နေတာအဲ့ဒါကုန်ကြမ်းကုံချောဖြစ်ဖို့အတွက်ကကုံချောဖြစ်ဖို့အတွက်ကဖန်ဆင်းခံထဲမှာဖန်ဆင်းခံထဲမှာဖန်ဆင်းရှင်ဤဖန်ဆင်းရှင်ဤရှိချင်းညစ်တဲ့ချင်းကောင်းရချင်းဒီရှိလာဖို့ဒီရှိလာဖို့ရရဖုန်တူဖို့ဒီရှိလာဖို့ရရဖုန်တူဖို့ဒီရှိလာဖို့ဖျားမှာရှိတဲ့ဤချင်းဆိုတာဖျားမှာရှိတဲ့ဤချင်းဆိုတာဟာဝရတည်တဲ့ဟာဝရတည်တဲ့မဖောက်ပြန်ဘူးမဖောက်ပြန်ဘူးမအူမဟောင်းဘူးမအူမဟောင်းဘူးမပြက်ပြဲနိုင်ဘူးမပြက်ပြဲနိုင်ဘူးဖျားရဲ့ဗိမ္မာတော်ဆိုတာဖျားရဲ့ဗိမ္မာတော်ဆိုတာဟာဝရတည်တဲ့ဖျားရဲ့ဤချင်းနဲ့တည်ဆောက်ဟာဝရတည်တဲ့ဖျားရဲ့ဤချင်းဆောက်ပါတင်ခာယအရာတွေနဲ့မတည်ဆောက်ဘူးတင်ခါရယာနေမကြည့်ဆောက်ဘူး။ဖျားပြားနေကိုဖျားပြားနေကိုတင်ခါရယာနေမကြည့်ဆောက်ဘူး။ဖျားပြားနေမကြည့်ဆောက်ဘူး။ဖန်စင်ခါမဟုတ်တော့ဖျား။ဖန်စင်ခါမဟုတ်တော့ဖျား။ဤအီချင်းတွေဟာဤချင်းဟာမဖောက်ပြန်ဘူး။မဖောက်ပြန်ဘူး။မညော့နေဘူး။မညော့နေဘူး။မအိုဟောင်းဘူး။မအိုဟောင်းဘူး။ဟာဝရတည်တယ်ဟာဝရတည်ရဲ့အဲ့ဒါကိုလူထဲမှာအရင်ပေးတယ်အဲ့ဒါကိုလူထဲမှာအရင်ပေးတယ်လက်ခံတဲ့လူကြမှာလက်ခံတဲ့လူကြမှာ
်ဗိမှန်တော်ထဲမှာအိုးတန်ကြောက်တလုံးဖြစ်ပြန်သွားတယ်လက်ခံမနော်ဟန်စင်ရှင်ဤအပေါ့ပြန်တော့ဘာပဲတော့အရင်ချင်းကိုအရင်ချင်းကိုလက်ခံသူပဲလက်ခံသူပဲတရားရဲ့ဒီဗိမာန်တော်ထဲကတရားရဲ့ဗိမာန်တော်ထဲကအသက်ရှင်တော့ကြောက်အဖြစ်အသက်ရှင်တော့ကြောက်အဖြစ်ပေါ့ခွင့်ရပါဘာခွင့်ရပါဟန်စင်ရှင်ဤဟန်စင်ရှင်ဘာဖောက်မပြန်တတ်တော့ဘာဖောက်မပြန်တတ်တော့အရင်ချင်းများကိုအရင်ချင်းများကိုခံယူသူပဲခံယူသူပဲရာဇခင်ရဲ့ဗိမာန်တော်ထဲမှာရာဇခင်ရဲ့ဗိမာန်တော်ထဲမှာအသက်ရှင်သောကြောက်ဖြစ်ဝင်ခွင့်ရှိတယ်ဒါပဲအဲ့တော့ခရီးရဲ့ဤတော်ကိုသင်္ခါရအရာနဲ့မတိဆောက်ဘူးအာမင်အာမင်Amen. Amen.